အားလုံးပဲတင်းနံစာတင်လိုက်အောင်နော်တင်းနံစာတင်ခင်မှာတရားရဲ့ပိုင်ရှင်ဖြစ်တဲ့တရားရှင်အားနမောတတ္တောခြင်းရစပြီးတော့ရှိခိုးပြုဆောင်ဖွင့်ရမှန်းရှော့ကြောကြပါစေနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာနမောတတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တတင်တူတင်တာများအားလုံးမင်္ဂလာပါဒီနေ့2023ခုနှစ်6လပိုင်း19ရက်စနေနေ့ဝိတုဒ္ဓိမေပရမစင်စာဝဇ္ဇမင်နာနေ့ရက်ဒုတိယပိုင်းပေါ်နေ့ဇမင်နာနေ့ရက်အောက်ဆုံးနံပါတ်10 AD ပလီဘောဒဝိပဿနာတရားကိုပွားများအားထုတ်မယ်ဆိုတဲ့ပုဂ္ဂိုလ်တရားသမုတ်ကိလေသာကင်းစင်အောင်ကြိုးစားမယ်ဆိုတဲ့ယောဂီတယောက်အနေနဲ့ပေါ့နော်ကိလေသာအနှောင်ဖွဲ့ဖြစ်စေတဲ့အာယုံမှန်သမျှကိုပယ်ထားဖို့ဖယ်ထားဖို့လိုအပ်တယ်ကိလေသာတွေ့လောင်းတွေ့လောင်းတဲ့ဝိပဿနာပွားများမယ်ဆိုရင်တရားသိခါကြတာပဲဖတ်တင်ပါပဲဘာဖြစ်လို့ဆိုတော့ငါတို့ကလေတရားကျင့်တာကြာပြီအခုဒီတရားမရဘူးစီဝါကြီးဝိုင်းမှာတောင်မှဒီလောက်လောက်ရင်အောင်မြင်တဲ့အောင်မြင်တဲ့တော့အောင်မြင်နေသေးတာတရားမှဒီလောက်လောက်တာမအောင်မြင်ဘူးဆိုမှတော့တရားဆိုတာမရှိပါဘူးကွာတရားဟောဆိုတာလည်းဟုတ်ချင်မှဟုတ်မှာပေါ့ဖြစ်လာတတ်တာကိုဒါကြောင့်မို့ဝိပဿနာတရားကိုကျင့်သုံးတော့မယ်ဆိုရင်တရားရဲ့ယသတရားရဲ့တကိုးနဲ့ပတ်သက်ပြီးတကယ်ထက်ထက်ဝင်းဝင်းအာယုံပြုတ်ပြီးတော့ရရှိနိုင်အောင်ဆိုရင်ဖြတ်တင်တာတွေကိုဖြတ်ထားရမယ်ပေါ့နော်အခုဆိုရင်နောက်ဆုံးဖြတ်ခြင်း AD ပလီဘောဒ AD ဆိုတာတကူပလီဘောဒကနောက်ရှဲတကူဟာနောက်ရှဲတဲ့ကြအောင်ပုရုဇင်မှာဖြစ်တဲ့တကူဟာ AD ပလီဘောဒတဲ့ဘာဖြစ်လို့လဲဆိုတော့တဲ့ပုရုဇင်ရဲ့တကူဟာပလက်အိတ်တက်ကာစာကလေးငယ်လို့နုနယ်လွန်တာကိုကောင်းလို့စဘာပင်လို့အလွန်နုနယ်တဲ့အတွက်မပြည့်အောင်ဆောင်ထားဖို့ခရင်တယ်တဲ့ငယ်လွန်းတဲ့ကလေးပလက်အိတ်တက်ကစားကလေးဟာအိုလှက်ဒီလက်နဲ့ပြုတ်ကျရင်လည်းအသက်ကတည်တတ်တာကိုဒီတိုင်းပဲတဲ့စဘာပင်မှာကောက်နုနုလေးတွေဖြစ်ပြီဆိုရင်ပြတ်ဖို့တိတ်လွယ်တာပဲတဲ့အနောက်ရှေ့အနှဲငယ်နဲ့ကြုံတွေ့တဲ့ဆိုတာတောင်မှပျက်စီးသွားတတ်တယ်တဲ့ဒါကြောင့်မို့ပုရုဇဉ်ရဲ့တကူကိုအိတ်ဒီပလီဘောဒါလို့ခေါ်တာပေါ့တဲ့မန္တလေးဦးဇင်းတို့သာသနာမှာဆိုရင်အဲ့ဒီတကိုးကြောက်ပဲပျက်စီးသွားရတဲ့ပုံကိုရှိတာကိုတခြားလူသွားမကြည့်နဲ့ထင်ရှားတာကိုပဲကြည့်ဒီဝတ်တဲ့တတတရားနဲ့သာသနာတဲ့ဝင်လာတာမှန်ပေမဲ့လို့တကိုးကိုအကြောင်းပြုပြီးမှားတော့တဲ့မှတ်တကူဟာပြင်ရသိက်ခတ်သွားတယ်အဲ့ဒီတကိုးကိုအကြောင်းပြုပြီးပဲသူကသာတတကိုသူကသိသိခရတာကိုတကယ်လို့ပေါ့နော်စဉ်းစားကြည့်ကြည့်တာပေါ့လေဒါကတော့ဖြစ်ပြီးသွားတဲ့ကိစ္စပါမဖြစ်သေးတာကိုတော့မဖြစ်ဘူးမဖြစ်အောင်ဥစဉ်တော့ပြောလို့ရတယ်တားလို့ရတယ်ပေါ့နော်အဖြစ်ပြီးသားကိုတော့ cannot be undone ဆိုတဲ့စကားတိုင်းဘာမှပြင်လို့မရဘူးပေါ့နော်ဒါပေမဲ့နည်းနည်းတွေးကြည့်တာပေါ့တကယ်လို့သာအရှင်ဒီဝရ
ဖះနဲ့ပတ်သက်ပြီးဘယ်တော့ပဲပြောင်းခြင်းတဲ့ဆက်ရှိခဲ့ရှိခဲ့သူ့မှာဘာတကူမှမရှိဘူးဆိုရင်ဒီလောက်ထိချင်းနေဆိုလာမှာဟုတ်ဘာဖြစ်လို့လဲဆိုတော့တာမန်ယဟန်တပါးကိုစတဲ့တက်ကကိုယ်ပဲมาတယ်လားအထင်ကကြည့်มาတယ်လားဘာဖြစ်လို့လဲဆိုတော့သူ့ရဲ့ရှေ့မှာတကူတွေရှိနေတယ်ပြီးတော့အခုခေတ်ဆန်းဆိုတော့ follower များတယ်ပေါ့နော်ဗုဒ္ဓနောက်မှာအများများရှိတာကိုဘုရားပဲယုံပါပေါ့ဒါပေမဲ့ဖះဆိုတဲ့ပုဂ္ဂိုလ်ကလည်းတိတဲ့တိုင်းပဲဗျာတကူကပြမမပြတာကိုတကူမပြတော့အထင်မကြီးဘူးလေအထင်မကြီးတော့အထင်ကြီးရတဲ့လူနောက်ပါသွားတာကိုဗျာနောက်ဆုံးတော့တကူကိုယုံကြည်မိတဲ့အတွက်ဆရာရောတပည့်ပါပျက်စီးရတဲ့အဖြစ်ကြုံရတာဒါပုထုဇဉ်မှာရှိတဲ့တကူပေါ့နော်အော်အရိယမှာရှိတဲ့တကူကြတော့ဗျာပျက်စီးစရာအကြောင်းမှမရှိတာကိုအရိယကတော့ကိလေသာကိုဖက်ပြီးသားဖြစ်တဲ့အတွက်ကိလေသာလုံးလုံးမကင်းသေးဘူးဆိုတာတောင်မှကိလေသာနည်းနည်းကင်းတဲ့အရာသာကိုသိထားတာဖြစ်တဲ့အတွက်ကိလေသာရောမခံတော့ဘူး။တန်တယ်ဆိုတာကိုသိထားတဲ့ပုဂ္ဂိုလ်တယောက်ဟာတန်တာပဲကြိုက်တယ်။တန်နိုင်တယ်လို့ပေါ့နော်။အယောမခံတော့ဘူး။ဒါဆိုရင်ဖះကိုဒုက္ခပေးဖို့တွေတန်ခါကိုသင်ခွဲဖို့တွေတွေးမှလည်းလား။အခုဘုရုဇင်ဆိုတော့လေဖြစ်ကုန်ရောဒါကြောင့်အနှောက်အယှက်လို့ပြောတာပါတဲ့ပြီးတော့ဒီပလီဘောရဟာလည်းပဲတဲ့ဝိပဿနာပွားများအားထုတ်တဲ့ပုဂ္ဂိုလ်တွေပဲအနှောက်အယှက်တော့တဲ့သမထအားထုတ်တဲ့ပုဂ္ဂိုလ်တွေအနှောက်အယှက်မဟုတ်ဘူးတဲ့မှန်တာပေါ့ဗျာတကူဆိုတာဝိပဿနာဉာဏ်ရဲ့အလုံးပါမဟုတ်တာဗျာသမထသမာဓိရဲ့အလုံးလေသမာဓိအားကောင်းလို့တကူရတာဟာရေဟုတ်နော်ပပိလူလေးဆိုတော့တကူဆိုတာဟာတမရဘာဝနာကိုပွားများအားထုတ်ပြီးအပ္ပနာသမာဓိအဆင့်သို့ရောက်ပြီးတဲ့ပုဂ္ဂိုလ်မှရနိုင်လို့ပါတသီတာကြီးလေဗျာတကူဆိုတာမြေပဲရှိရမိုးပဲပြန်ပြန်ဇံမရသမာဓိမရှိဘဲနဲ့ဘယ်လိုလုပ်ရတော့တကူရမှာလေလို့ဒါကြောင့်မို့တမထရဲ့နှောက်ရှက်ဆိုရင်တကူတော့ရမှာမဟုတ်တမထရဲ့နှောက်ရှက်တော့ဟောပို့ဝိပဿနာရဲ့အနှောက်ရှက်ဒါကြောင့်မို့စင်တို့တရားကိုလေ့လာတဲ့အခါမှာပေါ့နော်ဒီအနေအဆားလို့ပြောရမှာပေါ့လေဦးဇင်းတို့သင်တဲ့အထက်မှဆိုရင်အဘိဓမ္မာသင်တန်းကအနေအဆုံးပဲပြောရမှာပေါ့နော်သူကယူယူတန်းကိုသူကအခြေခံလေအဲ့လိုအခြေခံတန်းကိုသင်တဲ့အခါမှာတောင်မှဝိပဿနာဉာဏ်ယူကြောင်းဆိုတာရှိတယ်အဲ့ဒီဝိပဿနာဉာဏ်ယူကြောင်းမှာနံပါတ်၁လာရာကဩဘာသာအလင်းရောင်ပေါ့နော်ဒါနမိတ်ပါပဲတမထာကိုပွားများအထုတ်တဲ့ပုဂ္ဂိုလ်တရားကိုဒါအနောက်ဆက်လို့မပြောခဲ့ဘူးဝိပဿနာအထုတ်တဲ့ပုဂ္ဂိုလ်တွေပဲနောက်ဆက်လို့ပြောတာလေဘာဖြစ်လို့လဲတမထာအထုတ်တဲ့ပုဂ္ဂိုလ်ကနှစ်သက်ဖို့မလိုဘူးလေတမာတိတိရတာနဲ့နှစ်သက်ဖို့အလိုလိုပါလာပြီသားလိုက်ကြိုက်နေစရာကိုမလိုဘူးကြိုက်နေပြီသားဒါပေမဲ့အကြိုက်ကိုဖြတ်ပြီးတော့အကျင့်နောက်ကိုလိုက်မယ်ဉာဏ်သမားကြတော့ဒါအနှောက်အယှက်ဆိုင်လို့မရဘူးတရားမှာခက်တာကကြိုက်စရာကြီးတွေ့နေတဲ့အခါမှာပေါ့နော်ကျင်းစရာလို့မထင်ပဲကြိုက်စရာလို့ထင်ပြီးတော့စွန့်မှကြောက်နေတာကိုဒါကြောင့်မို့သူကဥပဒနာညှဉ်းပန်းလို့တုံးတယ်တမထရဲ့ညှဉ်းပန်းတော့မဟုတ်အခုလည်းဒီတိုင်းပဲလေဗျာတကူရှိတဲ့ပုဂ္ဂိုလ်တွေຢာထတဲ့တကူဟာသမထကိုအခြေခံပြီးရတာဖြစ်တဲ့အတွက်သမထရဲ့နှောက်ရတော့ဟောပါဘူးဝိပဿနာနှောက်ရပါတဲ့ဒါကြောင့်မို့တဲ့သမထဘာဝနာနေရာမှကြတော့တဲ့ဒီအိဒီပလီဘောရကိုဖယ်ပြီးတော့ပလီဘောရကိုပါဝိပဿနာနေရာမှဆိုတော့ပလီဘောရ7ပါးလုံးဘာဝနာမပွားခင်ပမာဆုံးဖယ်ထားပြီးပါတဲ့အခုခေတ်မှာပြောနေကြတယ်သမထယန္တိကရဲ့ဝိပဿနာယန္တိကရဲ့ပေါ့နော်သမထကိုခြေခံပြီးတင်မဲ့ပုဂ္ဂိုလ်ဝိပဿနာကိုတန်းရှုမဲ့ပုဂ္ဂိုလ်ဘယ်လိုပုဂ္ဂိုလ်မျိုးပဲဖြစ်နေပါစေပလေဘောဒါအနောက်ရှက်၁၀မျိုးရှိပါတယ်တဲ့အဲ့ဒီ၁၀မျိုးထဲမှာသမထနေတော့တင်မဲ့ဆိုတဲ့ပုဂ္ဂိုလ်ကတော့ကိုယ်ဘာကိုရှောင်ရမယ်အဲ့ဒီပလေဘောဒါနောက်ဆုံးတော့ရှောင်စရာမလိုဒါပေမဲ့ဝိပဿနာယန္တိကသမထအနေတော့မသွားဘူးနဲ့ဥပ္ပန္နတန်းရှုမဲ့ဆိုတော့ယောဂီဆိုတော့7ပါးစလုံး
ရှောင်ရမယ်အဲ့ဆိုတော့ဗျာမရှောင်ရတာတခုမှမပါဘူးနော်ရှိကကိုကိုကရှောင်ကိုရှောင်ရမယ်အေးငါတို့ကလေကိလေသာကင်းခြင်းလုံးမဟုတ်ဘူးတမာတိရရင်တော်ပြီဘလို့ပြောပြောသမထဆိုတာတမာတိရဲ့နာမည်တခုဖြစ်တဲ့အတွက်ဖဲကိုဖယားမယ်မိကိုမိထားမယ်ဘာတွေလဲရှေ့မှာပြောခဲ့တယ်လေအဝါဒပလီဘောဒါတို့နော်အဲ့ဒါတွေကဖယ်ထားဖို့လိုတယ်ယောဂီတွေသတိထားကြဖို့တရားကိုကျင့်တော်မယ်ဆိုပြီးတော့တရားစက္ကန့်သွားတဲ့ခါမှာနေခဲ့တဲ့အိမ်ပိုင်ဆိုင်ခဲ့တဲ့အဥ္စာတွေ့တာခဲ့တဲ့မိသားစုမိထားဖို့လိုတယ်ပြတ်ခဲ့ဖို့လိုတယ်ညှော်လင့်မနေနဲ့တန်းတာမနေနဲ့အိမ်မှာအစဉ်ကောပြည့်ရဲ့လားဘာများဖြစ်နေမှာပါလဲတွေးနေပါနဲ့အဲ့ဒါအားလုံးဒီပလီပေါ်တာအနောက်အချက်တွေပါဟောငါတရားထိုင်တာတော့ဟုတ်ပါပြီစီပွားရေးတွေနှောင့်နှေးသွားမလားမတွေးပါနဲ့သူကလာပါပလီပေါ်တာပါသေးတာပေါ့ဗျာနော်ပါသေးတယ်ဒါကြောင့်မို့တရားကိုကျင့်တော့မယ်ဆိုရင်တရားအတွေ့ပဲတွေ့ပါဥစ္စာတွေ့ပညာတွေ့လူမှုတွေ့လုံးဝမတွေ့ပါနဲ့မေးနိုင်သမျှမေးနိုင်အောင်ကြိုးစားပါပေါ့နော်ဟောပြီးဒါကတော့ရှောင်ကြရမယ့်အရာပေါ့နော်လာပြီးနောက်ထပ်ပြည့်စုံရမယ့်အရာကမ္မထံဆရာတယောက်အနေနဲ့ပြည့်စုံရမယ့်အင်္ဂါရများတဲ့ကိုယ်စီကိုလာပြီးတော့တရားနဲ့ပတ်သက်ပြီးရှင်ပြရေတပည့်တော်ကတော့ဒီလိုဒီလိုဖြစ်ကျင်ပါတယ်ပေါ့အခုခေတ်ကတော့ပြောတဲ့လိုတော့ရှိမှမထင်ပါဘူးဘုရားလက်ထက်ကတော့တချို့တချို့ပုဂ္ဂိုလ်တွေကပြောတာသိရဲတဲ့ပြန်အရှင်ဘုရားတပည့်တော်လीလောကီအာယောကာမဂုဏ်ကိုစိတ်ကုန်နေတာဖြစ်တဲ့အတွက်အရတမေအရတဘုရားတဲ့အထိရှင်းလို့ရတဲ့တရားများဟောပေးပါ။အိုးရိုးရိုးအရိယာမဟုတ်။အရဒမအရဒပုတိကိုတောင်းတဲ့ပုဂ္ဂိုလ်ရှိတယ်နော်။ရှိတယ်ရှိတယ်။အခုကတော့အမတရားရင်တော်ပြီပေါ့လေ။ဒါတော့ဒါပေါ့ဒီလိုပဲပေါ့။တန်ရုပ်ရှင်များပြီးကိလေသာပွားတဲ့ပုဂ္ဂိုလ်ဆိုတော့လေဒီလောက်ရရင်လည်းမစိုးဘူးပေါ့နော်။တရားစီသွားပြီးတောင်းတဲ့ပုဂ္ဂိုလ်ရှိတာကိုဗျာ။ဒါဆိုရင်တရားကျင့်တဲ့ပုဂ္ဂိုလ်အတွက်မေကောင်းဆွေကောင်းရဲ့အင်္ဂါရဲ့လို့လည်းသုံးတာပေါ့နော်တေတီလာစင်ကြပြီးချင့်ခင်အပ်တဲ့ဂုံရှိခြင်းတည်ကြည်တာပေါ့ဗျတချို့ချစ်စရာကောင်းတယ်ချစ်စရာကောင်းတယ်ဆိုတာရုပ်ဝကြည့်ပြီးချစ်စရာကောင်းတာပြောတာပေါ့အပြောတည်ကြည်တာလေးဗျအပြောကျမ်းလို့မရဘူးတကယ်ဥစ္စံတော်ကလည်းသူတို့သတိထားရတယ်ဗျတရားပြတ်တတ်တယ်ဆိုတဲ့စကားတကူနဲ့တရားပြခိုင်းလို့မရတယ်လို့စာတင်တတ်တယ်ဆိုတဲ့စကားတကူနဲ့စာတင်ခိုင်းလို့မရဘူးလူတွေကအဲ့ဒါမသိဘူးဗျဘာဖြစ်လို့ဆိုတော့မယုံကြည်တဲ့ပုဂ္ဂိုလ်တရားကိုယုံကြည်အောင်ပြောရမှာမသိသေးတဲ့ပုဂ္ဂိုလ်တရားကိုသိအောင်ပြောရမှာခက်တာခက်တယ်လို့ပြောအောင်ပေါ့နော်ဥစ္စာဗမာနိုင်ငံမှာပေါ့နော်ဥစ္စာဖြတ်သန်းခက်တယ်မြတ်ဘုန်းကြီးတွေကိုတည်တံ training ပေးပြီးတော့သင်ခဲ့တာမဟုတ်ဘူး။စာကိုတောက်မဲ့သင်ပေးလိုက်တယ်။ကိုယ့်ကိုစာထဲမှာပါတာပဲကိုယ့်ကိုတတ်နိုင်သလောက်ချင့်ပြီးနေကြ။ဒါမျိုးရင်ဖြတ်သန်းခဲ့ရတာကိုနည်းနည်းလေး compare လုပ်ကြည့်တာပေါ့နော်။တချို့ဟာဆိုရင်လည်းပဲအတူယူတင်တာယူရတာပေါ့နော်။တချို့ကပြောတယ်ဖျားဟောမှာမဟုတ်တာ။ချင်းချင်းဖန်ဖန်ပြောတတ်တယ်နော်။နိုင်ငံတစ်ခုရဲ့ဥပဒေကဖျားဟောမှာမဟုတ်တာ။ဘာဖြစ်လို့လိုက်နာမှာဖန်ခံမှာဆိုလို့နေထောက်ခံမှာဆိုလို့လုပ်ပြမှာဆိုလို့လိုက်နာတာရှိတယ်လေအဲဖျားမဟုတ်ဘူးအပြစ်ရှိတယ်ဆိုတာအပြစ်ကင်းတယ်ဆိုတာဖျားမှာမဟုတ်အပြစ်ရှိရင်ရှောင်မယ်အပြစ်မရှိဘူးကောင်းတဲ့ကြုတ်ပြီးရင်ဆောင်ပဲအမင်းတို့ထုတ်ပြန်တဲ့ဥပဒေကဖျားနဲ့ညီလို့လာတော့လို့လို့မရဘူးလေဥစဉ်တော်ကလေဖျားကိုလေတတ်တာအစစ်နဲ့ပညာကပ်ပြီးကိုးကွယ်တာလည်းမဟုတ်အရာရာကိုဘုရားဟောဝေလားဆိုတာမျိုးလက်ကတ်တတ်တာလည်းရှိတယ်ဗျ။ဘုရားတော့မသိဘူးဥစဉ်တော်ကတော်တော်နားလည်ရခက်တယ်ပေါ့နော်။ဥစဉ်တော်ဘုရားဟောလည်းမငင်းပယ်ဘူး။ပြီးတော့လူတွေကျင့်တဲ့အထဲမှာအကောင်အဆိုးလည်းငင်းမနေဘူး။
do's and don'ts ဆိုတာရှိပြီးသားပေါ့ဗျာ။ဒါကြောင့်မို့လေသူတော်ကောင်းတရား9ပါးထဲမှာသုတ္တဆိုတဲ့စကားလုံးထည့်ထားတာသိမှန်တာပဲ။အတွေ့အကြုံများတဲ့ပုဂ္ဂိုလ်တယောက်ပါ။ဟုတ်ကြီးမဟုတ်ကြီးပေါ့နော်။ तू ကနိုင်ငံလိုက်လူမျိုးလိုက် तू ကမြင်မှုတွေ့ဖူးနေတယ်ဆိုတော့ဒါလုံးလိုက်နာမှာပေါ့။ဒါလက်နဲ့ဆံမလို့ဘူးလေ။အာဒါမျိုးကသိတာကိုအဲခက်တာကခက်တယ်လို့ပဲပြောရမှာပေါ့နော်။အဲ့ဒီတော့မှ training ကောင်းတာတို့များတွေ့ရတဲ့ဘာသာရှိတယ် train ကောင်းတယ် business ကောင်းတယ်တို့ရဲ့ moral ဆရာတွေတို့ရဲ့ဘာသာတွေပေါ့နော်အာတော်တန်ရုံတရားဟောဆရာမဖြစ်ဘူးနော်တော်ရုံတန်ရုံတရားပြဆရာမဖြစ်ဘူး trainer ကို special ပေးတာဒါကဥစ္စာတို့အယူမတူတဲ့ပုံကိုဖက်ကကြည့်ပေးတာပေါ့နော်အော်အယူတူတဲ့ပုံကိုဖက်ကနည်းနည်းကြည့်ကြည့်ရအောင်မာယနာမာယနာထဲမှာဆိုရင်ကဘာတိကတော့တိဘက်ပေါ့နော်တိဘက်ကိုကတော့မလေးသစ္စာနဲ့သွားသွားကြည့်တယ်မလို့သူတို့ရဲ့လောက်တဲ့ဒိုက်ထူတာရောဘာရောညာရောပေါ့နော်ကြည့်ပြီးတော့အားမလို့အားမရဖြစ်နေတာသူတို့ကလေအစစ်နဲ့ရှိတဲ့လာမဖြစ်လာကြည့်စကားပြောတာဒီဟောဆွေးနွေးတာတော်တော်အဆင်မြင့်တယ်တော်တဲ့ပုဂ္ဂိုလ်ကကြွေကြသွားမှာတော့ဘလောက် complaint တက်တယ်တက်တဲ့ complaint မှန်တယ်များကိုသူကဖြေရှင်းပေးနိုင်တယ်အဝေါ်စရာပဲဒီကတော့ training ကောင်းတာပေါ့နော်ဦးဇင်းတို့ကြတော့ကိုယ့်ကိုထိန်းနေမင်းတို့ကထိန်းစေမလို့မင်းတို့စတင်ထားတာပဲဒါမျိုးလှော်ထားတာကိုအဲဆိုတော့ဗျာပုထုဇဉ်ကဘယ်တော့လဲနေကြဘယ်တော့လဲမလဲနော်ကိုကိုတန်းနဲ့ဒီတိုင်းပဲဒီလောက်စာသင်နေကြတဲ့စိတ်ရရင်ဘယ်ရောက်ဝင်လာမှမသိဘူး training အားနေတာအကြောင်းဖြစ်စေချင်တာပေါ့နော်ဖြစ်စေချင်တာပေါ့တရားဟောဆရာဆိုရင်တရားဟောဆရာလိုက်တရားပြဆိုရင်တရားပြဆရာလိုက်စာသင်တဲ့ဆရာဆိုရင်စာသင်တဲ့ဆရာလိုက်ပေါ့နော်ဒါလေးကိုသိကြ train တော့ပြီးတော့ဟောတာပြောတာသင်တာပြတာတွေဖြစ်စေချင်တယ်ဒါမှ impressive ပေါ့နော်အထင်ကြီးစရာရှိတာကိုဦးဇင်းတို့အဲ့လိုမဟုတ်ဘူးလေ။ပမာနိုင်ငံပညာရေးပဲကြီးလာ။ဆရာအောင်တဲ့နေရာမှာဆရာအောင်သူမရှိတဲ့နေရာမှာဆရာအောင်သူကဆရာဖြစ်လာတာပဲ။အဲ့လိုဆိုတော့ပြီးရော။တပည့်ကဆရာထလို့တော့တပည့်အကျင့်မရှိမှာပေါ့။ဒါကြောင့်မို့သူပြောတယ်လေ။သီလစင်ကြယ်ပြီးချစ်ခင်အပ်တဲ့ဂုဏ်ရှိခြင်း။အပြောဆိုညံ့ညောရမယ်။အနေထိုင်တတ်ရမယ်။စမဖြစ်မှာပေါ့ဗျာ။ရှင်းပြမယ်ဆိုတော့ဒါမှထင်ကြီးမှာရောအထင်ကြီးမှာလူကကတ်တာနော်အထင်သိရင်လူမကတ်ဘူးတရားကိုကပြရမှာတရားကိုကပြောရမှာလေအဲ့ဒါကိုဦးဇင်းတို့ကလေလူတွေနားလဲအောင်နားထောင်ခြင်းအောင်ပြီးတော့စိတ်ဝင်စားရှိအောင်ဆိုတော့မပြောဘဲနဲ့ဒီကောင်းတဲ့မိစ္ဆာတိတိပါကွာဆိုစကားလုံးတစ်ခုနဲ့ပိတ်ပစ်လိုက်တာကိုဗျာအဲ့ဒါချစ်စရာမကောင်းတော့ဘူးနော်အဲ့ဒါကမ္မထံပြတဲ့ဆရာကောင်းတယောက်မှာပြည့်စုံမယ်အင်္ဂါနှစ်သီလသမာဓိကြောင့်လေးစားအပ်တဲ့ဂုဏ်ရှိခြင်းကိုကျင့်တရားအခြေခံသမာဓိတွေကြောင့်အိုးသိပ်ပြီးတော့လေအပြောအဆိုအလည်းပဲညံ့ညောတဲ့အပြင်တည်ငြိမ်တာတည်ငြိမ်တာဥစ္စာဗမာနိုင်ငံမှာပေါ့မာစီဆရာတော်ကြီးဆိုတာမသိသူရှားပါတယ်မာစီဆရာတော်ကြီးကငွေစင်ကာလပေါ့နော်သာသနာ့ဌာနမှာဆရာတော်တွေ ਨੇ ဝိုင်းပြီးတော့စာကိစ္စဆွေးနွေးကြတယ်လို့ပြောတယ်။အဲဒီမှာဘလို့ကဘလို့လွတ်ပြီးတော့အပေါ်မှာဆွဲထားတဲ့မီးဆိုင်ပြုတ်ကျလာလည်းမသိဘူး။တကယ်ဆိုရင်ပြုတ်ကျเสียအကြောင်းမှမရှိတာ။အုံးဝင်နဲ့ပြုတ်ကျလာတာ။ကျန်တဲ့ဆရာတော်တွေကရှယ်ကနေထားပြီးကြတာပေါ့နော်။ဒါရဟုတ်တယ်လေ Android ကျလာတာကို။အိုးမာစီဆရာတော်ကလေအေးစစ်စစ်ပဲတဲ့သူ့လို့မပြည့်ဘူး။အဲ့မှာဘေးနာရှိတဲ့ဆရာတော်ကမချက်ပေးတာဟာဒီဥစဉ်လေးကခေသူမဟုတ်ဘူးဒါမျိုးပေါ့အလေးချင်းများလာတဲ့ပုံကိုတရားဟာလောကရန်ထဲမှာပေါ့နော်အဆိုးနဲ့တွေ့လဲပဲတုံ့နှုတ်မှုမရှိဘူးအကောင်းနဲ့တွေ့လဲပဲရွေးမသွားဘူးပေါ့ဒါရသီလသမာဓိခိုင်ခန့်မှရတဲ့အကျိုးတွေအကြသမာဓိကိုမြန်မြန်တည်ဆောက်ဖို့လိုအပ်တယ်ပြောတာပြီးတော့နံပါတ်3
ချီမွန်းအပ်တဲ့ဂုဏ်ရှိခြင်းဘယ်ဟာနဲ့ပဲကြည့်လိုက်ကြည့်လိုက်ဗျာသူ့မှာလေအပြည့်ဆိုတာပြောစရာမရှိအောင်ချီးမွမ်းတဲ့ဂုဏ်ရှိရမယ်တဲ့လေးသူများကိုဆုံးဆုံးမတတ်ခြင်းဒါလည်းရည်ကြီးတယ်ဗျာတချို့ကစတတ်တယ်သူကိုယ်နဲ့တော်တယ်သူမျက်ပြောတာမတတ်ဘူးပမာရှိရမလားမပြောတတ်တော့ဆဲသလုံးဆိုသူကတော့သီးစီခြင်းလို့ပြောတာမှန်ပေမဲ့သူပြောလိုက်တာရလေပိတ်သလိနဲ့ထိုးသလိုပဲအာတော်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 ကွာမင်းငါမဆုံးမရင်တော့ငါငါဖြစ်ချင်အောင်ဖြစ်ပြစီတော့မင်းပြောမှငါပူဆိုးနေသလိုတကယ်တော့သူကစိတ်ကောင်းရှိပြီပြောတာပဲတမန်မပြောတတ်ဘူးလေအာဒီနေရာမှာကြတော့လေဥစ္စံတို့သူဗုဒ္ဓမထေကိုသဘောကျတာအဲ့ဒါပဲဘယ်နေရာဘယ်ဒေသမှာနေနေ language လဲအဆင်ပြေတယ်အပြောလဲတက်တယ်အာတကယ်ကိုညက်တဲ့ပုံကိုတရားတဲ့ပေါ်တော့အဲ့အဆင်မရှိဘူးပေါ့လေနဘငါသူများရဲ့ဆိုဆုံးမမှုလဲခံယူနိုင်ရမယ်အဲဒါတော့သတ္တဂုံလို့ခေါ်တယ်သူများကအမှန်နဲ့ပတ်သက်ပြီးထောက်ပြလာတဲ့အခါမှာလဲနားထောင်ပြီးတော့ဖြည့်ရှင်းနိုင်ဖို့လိုသေးတာကိုဗျာဟာငါတို့အမှားစရာကြောင့်မရှိဘူးမင်းတို့လက်ထိတွေပြောတဲ့စကားငါတို့နားထောင်စရာမှမလိုတာဘာမလုံးနဲ့အမှားအမှားပဲအမှန်အမှန်ပဲတခါကျရင်အမှန်ကိုအမှားထင်တဲ့ပုံစံရှိတတ်ပါသူအမှန်ကိုမှားထင်ပြီးပြောရင်ကိုကရှင်းပြလိုက်ပေါ့သူတို့ကအမှောင်အမှန်တင်ပြီးပြောရင်လည်းပဲရှင်းပြလိုက်ပေါ့ဒါမဲ့ခံယူနိုင်တဲ့နားရှိဖို့တော့လိုတယ်တရားတွေပြောလေရတယ်ဆွေးနွေးလို့ရတယ်နော်အဲ့လိုမဟုတ်ပဲနဲ့ကိုကပဲပြောခြင်းတယ်ကိုဆုံးဆုံးမတာပဲသူများနားထောင်စေခြင်းနဲ့သူများအမှားပြောရင်လက်မခံဆိုမဖြစ်စေရဘူးတချို့ပြောတယ်ကောင်းပါတယ်မှန်တယ်သူတို့ကောင်းချဲတော့မှဒါမဲ့တရားမတရားနဲ့ပတ်သက်ကောင်းမှလို့မရဘူးမှားတာမှားတာပဲမှန်တာမှန်တာပဲငါတို့ကလေကောင်းမှတာမို့လို့မှားတာကိုလည်းပဲမပယ်ဘူးဟေ့မှန်တာကိုလည်းမလုပ်ဘူးဟေ့ဆိုတော့သိပြီပေါ့မဟုတ်တဲ့နေရာမှာကောင်းမှမှနဲ့ဗျာမဟုတ်တဲ့နေရာမှာကောင်းမှမှနဲ့နော်လောကမှာကောင်းမှအေးချဲတော့ရိုက်မကွယ်ဘူးရတယ်လူရိုက်လို့မကွဲပေမဲ့ကံရရင်ဘဝပါကွဲတတ်တယ်နော်လူရိုက်တယ်လို့တော့ရှောင်လို့ရတာပေါ့ကံရတာရှောင်လို့မရဘူးခေါင်းသိပ်မမာနဲ့နော်အဲဒါကြောင့်ခံယူနိုင်ရမယ်တဲ့အာဒီနေရာမှာကြတော့ရှင်သာရိပုတ္တရာတော့စံပြပြို့ဖျားပြင်းသူသံဃာမှာဆိုရင်အကြီးဆုံးလို့ပြောလို့ရတာပေါ့နော်ရထိုးအနေနဲ့ကြီးမယ်ဆိုအကြီးဆုံးပေါ့နော်သံဃာတွေမှာကြီးဆုံးတော့ရှင်ကုန်တင်ညာပေါ့နော်ရှင်ကုန်တင်ညာတော့သူကရှင်းတယ်သူ့ကိုလေးပေးနေရမှာနေရာတိုင်းမှာဂရုစိုက်နေရမယ်ဆိုရင်တဲ့ရာထူးကြီးတဲ့ပုံကိုယ်တွေနေရာထိုင်ရခက်ပါတယ်တဲ့တကယ်တဝါပဲกว่าတာရှင်ကုန်တင်ညာတော့ဟာဝါဆိုလပ်ပြင်းနေရဝတ်တာဟုတ်ဗျာရှင်သာရိပုတ္တရာနဲ့ရှင်မောဂလန်တို့ဟာတစားမုံးလာမှာလေကွာမမွာတာဟိုကတဲ့ကြော်တဝါရဒီကတဝါမရသေးတာပဲရှင်တဝါပဲကွာတယ်ဒါတောင်မှ pure respect တကယ်အောစရာကောင်းတယ်မထေရီပေါ့နော်ဒီလိုမျိုးသာသနာမှာထက်တန်းကြပြီးတော့သီလဂုဏ်တမာတိဂုဏ်ပညာဂုဏ်ပေါ့နော်ဂုဏ်ဆိုတာဥစ္စာတို့ပြောရင်တောင်မှနေရင်နေနေပါအောင်ပဲသူတို့ရဲ့စွန့်ရင်တွေကပြည့်လုံးတယ်ပေါ့နော်ပရိမန္တလနိဝါဒေသမိတိဒေခာကရဏီယပရိမန္တလပါရုပေသမိတိဒေခာကရဏီယဆိုပြီးတော့တိတ်ခါပေါ့နှခုဖျားပြည့်ညံထားတာရှိတယ်။သင်္ကန်းဝတ်တဲ့အခါမှာတတယံဝါတယ်ဗျ။ဒါထုံးစံပဲလေစမဖြစ်တဲ့လူကြီးဘောဆာကြည့်လိုက်ပေါ့။အဝဆာကောင်းတာမကောင်းတာနဲ့ဆိုင်ပေါ့။တတယံဝတ်တာမောတာနဲ့ပဲဆိုင်တာ။တချို့ကရှိတယ်။အဝဆာကောင်းရင်ဝတ်ပြီးတော့ဘာပုံမှထွက်မလာဘူး။ဝတ်လိုက်လည်းကန်းလန်းနေတော့ထိုးနေရွေးတယ်အာဘလို့မှခံစားလို့မရတဲ့ပုံစံရှိတယ်။ဖျားရဲ့သားတော်တွေဖြစ်တဲ့ယဟန်တန်ကလည်းဝတ်တဲ့ဟိုဟာအစင်းနဲ့ကြည့်လည်းပဲကြိုက်ချင်းစရာမရှိဘူး။တန်ဖိုးနဲ့ကြည့်လည်းပဲတန်ဖိုးဟာနေတယ်။အခုကေဖုံးရတော့ကြွန့်ကြွန့်မှာပေါ့နော်။ငါတို့သင်ကဘလို့ထင်တော့ဖျားလက်ထက်ကအတူစလေးတွေကောက်ပြီးဝုတ်ခဲ့တဲ့ပုဂ္ဂိုလ်အာနာမိပါရဲ့။အဲ့လိုပြောပြီးဆိုရင်အာနာစေတေကောင်းတာအဲ့လိုတူစားဝတ်ချုပ်ပြီးတော့လေ
စေဆိုအဲ့ဒီသင်္ကန်းဝတ်ပြီးကျင်းသွားတဲ့ပုဂ္ဂိုလ်တွေကအခုနိဗ္ဗာန်မှာလေစံမြန်းနေတဲ့အချိန်အာအစုံလိုက်ဝတ်တဲ့ပုဂ္ဂိုလ်ကကိုဝူတူဝါတဲ့အောက်ကြမလားပေါ်တက်မလားလို့ဆုံးဖြတ်ခက်နေတဲ့ချိန်မှာငါတို့သင်္ကန်းနဲ့ဘယ်လောက်ရှိတဲ့ထင်လို့ဒုံးဆိုရင်တော့ဒုံးတတိထားဖို့ပြောတာပါနော်ခေကာလတန်ဖို့တော့ရှိကောင်းရှိမှာပေါ့နေဆိုပါဆိုသိနေစရည်ရှိတာမျိုးပေါ့နော်ဒါတန်ဖို့တစ်ခုပေါ့ဖျားရဲ့စကားရကြည့်မယ်ဆိုရင်ပေါ့နော်ဝတ်ထတဲ့သင်္ကန်းဟာအယောင်နဲ့ကြည့်မယ်ဆိုရင်မမောเสียမရှိဘူးချုပ်ထတာနဲ့ကြည့်မယ်ဆိုရင်မမောเสียမရှိဘူးလူတွေမှာချုပ်ထတာချုပ်ရမပေါ်ဘူးဦးဇင်းတို့မှာချုပ်ရပေါ်ဖို့ပေါ်ရတယ်ဒီတိုင်းကမအကွက်လဲအကွက်လဲအကွက်လဲကိုပေါ်ရတာသူကလေကွက်ကိုအတူယူပြီးတော့ချုပ်ထတာလေဒီဟာဒီချုပ်ရိုးတွေကပါအကုန်လုံးကတာရှန်အနန္တအကြံပြုထားလို့ကျန်နန္ဒာကိုပြောတယ်လေဘယ်လိုချုပ်ရင်ကောင်းမလဲသွားကြည့်လေကြည့်ပြီးတော့ဒါလဲလို့ချုပ်ထားတာလူလူဝတ်စားနေကြည့်မဆိုရင်ဘယ်ချုပ်ရိုးတွေဒီလိုပေါ်ပြီးတော့ကော့ကော့ကော့ဖြစ်နေပဲလှမလဲအဲ့လိုမျိုးတန်ဖို့မဲ့တဲ့အရာကိုပိုင်ဆိုင်ထားတာလေဒါပေမဲ့ဗျာတကယ်အောစရာကောင်းပါတယ်ဒီ material ကတော့စမတ်ကြကြဝတ်ပြီးတော့ဆုံးခံထွက်ရမယ်စမတ်ကြကြဝတ်ဆိုအာဒီလိုဒီလိုလုပ်ပြီးတော့အာအဲ့လိုပြောတာမဟုတ်ပါဘူးပရိမန္တလန်ဆိုတာလှလပပညီညွတ်လေးဝတ်ဖို့ပေါ့နော်ဒါပေမဲ့ဗျာတန်ခိုင်းရဲ့ဝေဝေစားကိုအသေးအံလုပ်ပြီးမှသူများဆုံးခံပြန်မှတော့ဆုံးခံထွက်ရတယ်ဆိုတော့လေစဉ်းစားကြည့်ပေါ့သူနဲ့တော့ brush ဖြစ်တာပေါ့ကြောင်းပြင်ရောက်ဝင်ရှိတယ်ဆုံးခံပြန်လာတဲ့ကိုရင်လေးနဲ့တွေ့အာရှင်ဗျာဝင်နေတဲ့ဗေဒိမလေးပြန်ရှင်းတာလေးပုတ်ထားပါလေရှင်မြသင်္ကန်းဝတ်တော်မညီဘူးအာမှန်ပါဗျာမှန်ပါဗျာရှင်မြခဏနေအောင်နော်ပုတ်ခဲ့တော့သင်္ကန်းသေးချက်တော့ဘူးပြန်လှက်လာတော့ရှင်ဗျာတိရောဝတ်တဲ့သင်္ကန်းညီပြီလားဗျာဆိုကိုင်းနေသေးချက်ကြည့်အာရှင်မြဒီလောက်ဆင်ရပြီဆုံးလာတော့လို့ရမှန်ပါဗျာလော်လီချီပြီးတော့ထွက်သွားတယ်တဲ့အာဆရာဆိုဒါမျိုးဖြစ်ရမှာကိုကသူမြဆရာလုံနေတဲ့တွေ့ကိုကိုဆရာလုံတဲ့ပုတ်ကုန်နေတော့တွေ့ကိုတည်းပဲဖြစ်ကုန်ဖြစ်ရဘာဖြစ်လို့မှန်တာနဲ့ပြောတာနော်အဲကြောင့်ရှင်သာရိပုတ္တရာတော့စံပေါ့6သစ္စာ4ပါပဋိစ္စသမုပ္ပါဒ်စတဲ့နည်းနည်းတရားစကားကိုဟောပြောတတ်ရမယ်တဲ့သစ္စာစကားဆိုတော့အတင်ဆုံးတရားပေါ့နော်ဒုက္ခသမုဒယနိရောဓမေကပဋိစ္စသမုပ္ပါဒ်ကအလယ်လန်စတဲ့ဆိုတဲ့စကားမှာပါတယ်ပဋ္ဌံသူတော့အကျဉ်းအကြောင်းအကျိုးဆက်တဲ့တရားကိုကြည့်လိုက်တဲ့အခါမှာ1သစ္စာဒေသနာ2ပရိစ္ဆေသမုပ္ပါဒ်ဒေသနာ3ပဋ္ဌာန်းဒေသနာဆိုပြီးတော့ဒေသနာ3ခုတွေ့ရတယ်။အဲ့ဒီအကြောင်းအကျိုးဆက်တဲ့ဒေသနာ3ခုစလုံးကလေတဲ့အကြောင်းနဲ့လွတ်တဲ့အကြောင်းတို့ပေါ်လာတာတွေ့နိုင်မယ်။ဒုက္ခနဲ့သမုဒယလေတဲ့အကြောင်းနိရောဓနဲ့မေဃကလွတ်တဲ့အကြောင်းပရိစ္ဆေသမုပ္ပါဒ်ကြည့်လိုက်အဝိဇ္ဇာပိစယသင်္ခါရသင်္ခါရပိစယဝိညာဉ်နဲ့အဲ့ဒါကလေတဲ့အကြောင်းပြောတာ။အဝိဇ္ဇာယတွေဝါအာသေတဝိရာဂနိရောဓသင်္ခါရနိရောဓအဲ့ဒါကြတော့လွတ်တဲ့အကြောင်းကိုပြောတာလားအဲ့လိုမျိုးအကြောင်းအကျိုးဆက်တဲ့ဒေသနာနားလည်ဖို့လိုအပ်တယ်မှန်တာပေါ့ဉာဏ်စင်မှကြည့်လိုက်သည်အကြောင်းအကျိုးဆက်ဉာဏ်စင်ရပြီဒါဝိဇ္ဇကိစ္စကိနေပြောရမှာပေါ့နော်ကင်ခဝိရဏဝိသုတိကင်းပြီးမှအပေါ်တက်လို့ရတယ်သမထဉဏ်တက်လို့ရတာကိုအဲလိုမျိုးဉဏ်စင်နဲ့ပတ်သက်ပြီးမြင့်မာတဲ့ဉဏ်မျိုးကိုရစေနိုင်တဲ့တရားဟောနိုင်စွမ်းရှိရမယ်သုတ်တန်ဒေသနာပါဘုရားသုတ်တန်ဒေသနာပါဘုရားစိတ်စရာရည်စရာမပါဘူးနော်အခုခေတ်ကကြိုက်စရာအိုးကောင်းလိုက်တာသွားကြည့်နေဒီယူသားပြောတဲ့ထဲမှာဆိုရင်တော့အကျန်တဲ့ပုဂ္ဂိုလ်မျိုးမသားပြောတယ်ဆိုတော့နော်ဂျန်ဒီကန်ဆရာတော်ကြီးတိတ်ယူသားတာပဲတို့ကတော့ဟေးတဲ့တတတရားမရှိသေးတဲ့ပုဂ္ဂိုလ်တွေတရားမနာကျင်သေးတဲ့ပုဂ္ဂိုလ်တွေကိုတတတရားရှိလောင်းတရားနာကျင်လောင်းငါတို့ကစွဲတာနော်ငါတို့တရားဟာတာအဆင့်မြင့်တဲ့တရားမျိုးမဟုတ်သေးဘူးငါတို့တရားမှာတတ္တဝကိုယူပြီးတော့တခြားတရားမှာပညာသွားယူငါတို့ကလှေကထစ်လေးတွေနင်းပြီးတက်သွားလိုက်ပါ။အိုးကောင်းလိုက်တာ။အဲဒါကြောင့်သူခေတ်ကမကြဘူးတဲ့တရားမျိုးတွေပေါ့နော်။တရားဝတ်တော်ဝဲမှာဆိုလို့တပေါင်းနှစ်ပေါင်းရှိတာလေ
အခုရရှိလို့တာမရှိဘူးဒါမှအဲ့ဒါတို့ပြီးလဲဟောနေတော့ပြောတာပေါ့နော်သေစာလေးပါပဋိစ္စသမုပ္ပန်စတဲ့နည်းနည်းတဲ့တရားစကားကိုဟောပြောတတ်ရမယ်သတိထားဖို့ပေါ့နော်ဒါကြောင့်မို့အသိဉာဏ်နဲ့ပတ်သက်ပြောတဲ့အခါမှာခပ်ပေါ်ပေါ်ပြောတဲ့စကားတွေဟာပေါ်နေကြတဲ့ကနည်းစရာအကြောင်းမရှိဘူးလေးမှနဲ့တာပေါ်ရင်ပြက်သွားတတ်တယ်ဒါကြောင့်ပေါ်ပြက်ပြက်လေးနည်းနည်းဆိုတာတို့တို့သုံးထားတာကိုပြန်ဦးဇင်းတို့ကိုယ်တိုင်ပေါ်ပြက်ပြက်ပြောပြီးဆိုရင်တော့ကိုယ့်ကိုယ်ယုံကြည်တဲ့ပုဂ္ဂိုလ်ဘယ်လိုလုပ်နေပါတယ်တော့နော်ပြီးတော့နှစ်ဘက်ခွန်မသိမ့်တော်မလျော့ပတ်တဲ့နေရာမှာမတိုက်တွန်းတတ်ခြင်းမလုံသိမ့်တော်နဲ့ပတ်သက်ပြီးတားကိုတားရမယ်အာဒါရတကယ်မသိမ့်တော်ဘူးဒါမလုံရဘူးဒါရလုံရဘူးတတိထားရမှာဥပမာဆိုပါစို့သစ္စာတရားကိုရှာဖွေတဲ့ပုဂ္ဂိုလ်တယောက်အနေနဲ့ဘိုးတော်ဘွားတော်ယုံကြည်အောင်မရှိတာဗေဒညာတရားမှယုံကြည်အောင်မရှိတာပြပြတော့ဘာလို့ပြောစရာမလိုဘူးလေမဟုတ်တာနဲ့ပတ်သက်ပြီးမတိုက်တွန်းရဘူးတဲ့ဆရာကောင်းတယောက်ဟာမဟုတ်တာနဲ့ပတ်သက်ပြီးတိုက်တွန်းပြီးဆိုရင်တော့ဆရာကောင်းမဟုတ်ဘူးဗျာဒါတော့နော်ဒီအင်္ဂါ9ပါးနဲ့ပြည့်စုံရင်ကလျာဏမိတ်တနာမည်ရတဲ့ကမ္မထံဆရာတယောက်ဖြစ်ပြီတဲ့ကလျာဏမိတ်တကမ္မထံဆရာထမမြတ်စွာဘုရားရှင်ကတော့အသာဆုံးမြတ်ဆုံးပေါ့တဲ့မြတ်စွာဘုရားရှင်ထက်သာလွန်မြင့်မြတ်တဲ့ကလျာဏမိတ်တကမ္မထံဆရာဆိုတော့လောကမှာတော့ပဲရှိပါမလဲလေနော်အဲ့ဒီခုနှစ်ချက်ကိုမေးဘူးတယ်ဗျာမိကောင်းဆွေကောင်းတယောက်မှရှိရမယ်ဂုံတိတ်ခါအလုံးခုနှစ်ချက်မေးဘူးတယ်1984 1988 1992 1996 2004တောက်ကိုနည်းနည်းများသွားပြီเนาะ6ဦးဇင်းတော့ဒုကောပဲရေးတယ်84 88 92 96 2004 2009မေးသိနေတာပေါ့လေးလဲလေ့ကျင့်သိနေတာပေါ့တကယ့်ကို special training ပေးသိနေတယ် reliable ဖြစ်ဖို့လိုတာဟုတ်ဗျ trustworthy နမောစမြာဘူးဗျာစာမတက်ပဲပြောတယ်လို့ပြောခံရတယ်အစင်မပြေသလိုစာတက်ပဲမပြုတ်တယ်လို့ပြောခံလဲအစင်ကမပြေဘူးလေအဲကြောင့်စာလဲတက်ပြောလဲပြောတက်ဆိုပိုကောင်းတာပေါ့ဗျာအာပထမတစ်ချိန်မှာပြောခဲ့တယ်တီဗီတက်ကဆူလာပြမထီလို့ပေါ့အလွတ်တော့ရတယ်ရှင်းပြတာရတလွဲတယ်အဲဒါကြောင့်မင်းကမဟုတ်သေးပါဘူးကမင်းကမဟုတ်သေးပါဘူးကွာတော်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 အဲ့တောင်မှရှိတယ်ဆရာတို့စီတွားပြီးတော့တွားလိချင်းအဲ့ဒါမပြေဆုံးသွားလိမ့်မယ်။အော်စတတ်တာတတ်တာပဲမပြောတတ်ဘူးလေ။မပြောတတ်တော့ဟိုကနေပြန်သင်ပေးလိုက်တယ်။အော်သင်ပေးတဲ့ပုဂ္ဂိုလ်ကသင်ပေးတတ်တာမှန်မဲ့ရှင်းတဲ့အထက်မှဆိုရင် तू ကတခုခုကိုမရထားဘူးလေ။ဒါပေမဲ့တကယ်ကိုနားလည်ထားတဲ့ပုဂ္ဂိုလ်တရားဖြစ်တဲ့အတွက်ဒီပုဂ္ဂိုလ်ကရထားတယ်ဆိုတာသိလို့အောက်ဆင်းပြီးတော့ကမ္မဋ္ဌာန်းတောင်းတာလေ။နော်။အဲ့မျိုးပေါ့။ဒါကြောင့်မို့ तू ကတချို့တတ်တယ်မတော်တချို့တော်တယ်မတတ်ဘူးပေါ့နော်အဲတော်လဲတော်တက်လဲတက်ကောင်းလဲကောင်းဖို့လိုအပ်တာကိုဒါဂုံပေါ့နော်ကမ္မထံတောင်းခံတင်တဲ့ကမ္မထံဆရာများတဲ့ဩတရားနဲ့ပတ်သက်ပြီးကျင့်တော့မယ်ဆိုရင်တောင်းမယ်ပုံကိုယ်တွေကိုပြောထားတယ်ပေါ့နော်အဲ့ဒါ2010ကမေးဘူးတဲ့တသရှိထင်ရှားဖေယားဒါပြောစရာမလိုတော့ဘူးဖေယားတော့နော်နှစ်မြတ်စွာဘုရားမရှိဘူးဆိုရင်မဟာတာဝကတဘာဘာထမ္မဧကတာဝကမဟာတာဝကဆိုတာမတူနော်ဧကတာဝကဆိုရင်တစ်အသင်ချင်းနဲ့ကပတသိန်းပါရမီဖြည့်တဲ့ပုဂ္ဂိုလ်တွေမဟာတာဝကဆိုတာကကပတသိန်းပါရမီဖြည့်တာဒါမှအေတဲရတဲ့ပုဂ္ဂိုလ်တွေဟုတ်ပြီနော်နံပါတ်3မဟာတာဝကမရှိဘူးဆိုရင်မိမိယူလို့တဲ့ကမ္မထံကိုပွားများပြီးတော့အာတဝောကုန်ပြီးတဲ့ယန္တတဘာဘာထမ္မမိမိယူလို့တဲ့ကမ္မထံပွားများကိုကဒီကမ္မထံလေးခြိုက်တယ်ဆိုရင်ဒီကမ္မထံသိကြလိချင်းပြီးမှအာသောကုန်ပြီတဲ့ယန္တာစီသွားမေးနံပါတ်၄ယန္တာမရှိစဉ်အနာဂတ်မရှိရင်သကတကံသကတကံမရှိရင်သောတာပန်သောတာပန်မရှိဘူးဆိုရင်နံပါတ်ခွန်ရောက်သွားပြီနော်သောတာပန်မရှိဘူးဆိုရင်ပိဋကသုံးပုံဆောင်ပို့ဖို့ဘာဖြစ်လို့ပိဋကသုံးပုံဆောင်ရေးကြည့်တာလဲရေးကြည့်တာပို့ပြန်ဟောစမှန်တယ်မြင်သူအောင်
အလုံးလေ့ကျင့်ဖို့တယ်အရိယတာမဖြစ်တာအရိယတာမဖြစ်တာလူတွေကတွေးတာမှာပေါ့နော်အော်အရိယစီမှာယူပိုကောင်းတာပေါ့မှန်တယ်စာမတက်တဲ့အရိယဟာဖះဟောတယ်တရားအလုံးမသိတဲ့အတွက်ဤအလုံးမသိနိုင်ဘူးတတိပဲသိတယ်စာတက်ထားရင်ဤပေါင်းဆုံးသိတယ်အဲ့ဒါကြွားသွားတာပြောမှာပေါ့ငါတို့ကအရိယစီမှာပဲယူမယ်ဆိုဒါဆိုဒီထက်မှာပါတယ်ညွန်ကြကြရအတကားဖြစ်သွားမှာပေါ့အမကြီးနဘက်ခွန်ကစပြီးအရိယာမှာမဟုတ်တာအရိယာမဟုတ်ဘူးဒါဆိုသူတို့အရိယာမဟုတ်ဘူးဆိုရင်ဆရာမဖြစ်ထက်ဘူးလားလာမှာနောက်မှရှိတယ်အရိယာမဟုတ်ဘဲနဲ့စာသင်ပေးတဲ့ဆရာတယောက်သူ့ရဲ့တပည့်တွေအရိယာဖြစ်နေတောင်းတဲ့ချီပြီးရှိနေပြီဘယ်လိုလုပ်မလဲဘာဖြစ်လို့မှန်ကန်တဲ့လမ်းကိုညွှန်ပြတာလဲသူ့ရဲ့အတွေ့အကြုံနဲ့ညွှန်တာမဟုတ်ဘူးတဲ့ဖះရဲ့အတွေ့အကြုံနဲ့ညွှန်ပြတာအဲ့ဒါကြွားသွားတာ哦အရိယာဖြစ်တဲ့ပုဂ္ဂိုလ်သူတွေ့ကြုံသူပြောတာတန်းကြုံတစ်ခုပဲရမယ်စာတကယ်တက်တဲ့ပုဂ္ဂိုလ်ကကြတော့မဟုတ်ဘူးသူ့မှာတွေ့ကြုံတကယ်မရှိတဲ့အတွက်ဖះရဲ့အတွေ့အကြုံမှန်တယ်မြတ်အကုန်ပြောရတာအဲ့ဆိုတော့ဗျာတစ်ခုမဟုတ်တစ်ခုတော့ညီကိုညီတာပဲနော်နံပါတ်၈ပိဋကတ်၃ပုံဆောင်မရှိဘူးဆိုရင်ပိဋကတ်၂ပုံဆောင်နံပါတ်၉ပိဋကတ်၂ပုံဆောင်မရှိဘူးဆိုရင်ပိဋကတ်၃ပုံဆောင်နံပါတ်10ပိဋကတ်တပုံစာမရှိဘူးဆိုရင်ဏိကေတခုခုကိုအောက်တဲ့ဏိကေဆိုတာကစုထားတာပေါ့နော်ဘုရားရဲ့တရားတွေကိုသူကစုထားတာရှိတယ်အင်ဂုတ္တရဏိကေတို့မေဇိမာဏိကေတို့သံယုတ္တဏိကေတို့ပေါ့နော်အဲ့လိုအုပ်စုလိုက်ဖွဲ့ပြီးတော့တည်တည်ကြကြပြထားတဲ့တရားတွေရှိတယ်အဲ့ဒီဏိကေထဲမှာကြိုက်တဲ့ဏိကေကိုဖတ်ကြည့်လားဘုရားဟောတဲ့တရားနဲ့လွတ်သွားတဲ့နိကေဆိုရှိမှမရှိတာ哦အဲ့ဒီမှာအကျင့်နဲ့ပတ်သက်ပြောတာအကုန်ပါတယ်နော်အဲကြောင့်နိကေတခုခုကိုအထက်ကနားနဲ့တကွာလေးလာတမ်းပြထားတဲ့ဒါအကျင့်တွေပဲရှိသေးတယ်လေစီပေတလားသိခါကာမလေစီပေတလားဆိုတာကအရှက်ကြောင့်ရှိတာလေမဟုတ်တာမလုံရဲဘူးဟုတ်တာကိုလုံရဲတဲ့ပုဂ္ဂိုလ်သိခါကာမတဲ့သိခါဆိုတာအကျင့်ကာမလို့တာတကယ်အကျင့်ကျင့်တဲ့ပုဂ္ဂိုလ်အစဉ်အကျင့်နဲ့ပတ်သက်မြင်လို့တတ်တဲ့ပုဂ္ဂိုလ်ပေါ့ဗျာဘုဒ္ဓတာရှိသည်တဲ့အဲစာဝေတ္တတာမဟုတ်ဘူးလေစာတတ်တာနဲ့ဘုဒ္ဓတာရှိတာနဲ့တူမှမတူပါနဲ့တချို့ကစာမတတ်ဘူးဘုဒ္ဓတာရှိတယ်ဒါကြောင့်ဒါလေးလှုပ်လိုက်ပါကွာဆိုတော့အော်တန်းနေမှာလှုပ်တာဟာနင်းဘလို့သိတာတော့ကျွန်တော်သိတာမို့ကျွန်တော်လှုပ်တတ်တာနော်ပုဂ္ဂိုလ်တဦးထံမှာကမ္မထံတောင်းပါတဲ့ဒါကြောင့်မို့မကောင်းတာနဲ့ပတ်သက်ပြီးရှက်တတ်တဲ့ပုဂ္ဂိုလ်ကောင်းတာနဲ့ပတ်သက်မြင်လို့တတ်တဲ့ပုဂ္ဂိုလ်အတွေ့အကြုံများတဲ့ပုဂ္ဂိုလ်ဒါတော့မှတခြားမဟုတ်ဘူးနော်စတတ်တဲ့ပုဂ္ဂိုလ်မှဖြစ်မှာနော်ဘုဒ္ဓရာများတဲ့ကမ္မထဆရာဆရာထံတို့သာချင့်ကပ်သင်ပုံတဲ့အကြမ်းမြင့်ဘုဒ္ဓရာများတဲ့ကမ္မထဆရာထို့ထို့ဆရာမျိုးမျိုးထံမှာပါဠိအထက်ကရာတွေကိုဏီပေါင်းစုံနဲ့ကျွမ်းကျင်စွာလေ့လာထားပြီးဖြစ်တဲ့အတွက်ကိုယ်ထံမှာကမ္မထံတောင်းခံလာတဲ့တပည့်ယောဂီအားအဲ့ဒီပါဠိတော်အထက်ကရာမှလာတဲ့ကမ္မထံနဲ့သင်းတော်ရာပါဠိအထက်ကရာစကားကိုရှာဖွေထောက်ဆပြီးတော့တပည့်ယောဂီနဲ့တပ်ပါရဖြစ်မဖြစ်တပ်ပါသင်းတော်ဤမတော်ဤတပ်ပါဆိုတော့သင်းတော်တာပြောတာသင်းတော်ဤမတော်ဤစတဲ့အရာတွေကိုတဲ့အသင်ယုတ်တိရှာဖွေတာစုစမ်းစင်ကျင်တာစတဲ့အနေနဲ့ဝေဖန်ပြောပြနိုင်စွမ်းရှိတာပေါ့တဲ့သူကိုယ်တိုင်တော့မရသေးတာမှန်တယ်တဲ့ဒါပေမဲ့တပည့် yes right နဲ့ပတ်သက်ပြီးဘယ်တရားတော်မှဆိုရင်ဒီလိုပါတယ်ဒါမျိုးဆိုရင်ဒါမျိုးလုပ်သင့်တယ်အကုန်လုံးသူကညှိပြတတ်တယ်တဲ့အဲဆိုကိုယ့်အတွက်အကျိုးများတာပေါ့နော်ဥပမာပြည့်တဲ့အလွန်ခြုံထူထပ်တဲ့တောအရက်တို့ဖြောင်းဖြောင်းနေပြီးသွားနိုင်တဲ့ဆင်ပြောင်ကြီးလိုကမ္ဘာလမ်းစဉ်ကိုထက်ထက်ခါခါအကျက်ဝေပန်ပြီးဟောပြောနိုင်စွမ်းရှိပါတယ်ဟုတ်တယ်လေသူမရသေးဘူးလေသူမကျင့်သေးဘူးလေဒါပေမဲ့ဒီလမ်းကတော့ထန့်နေပြီသူသွားတာဘာနဲ့လဲသင်ပြနဲ့ဒါကြောင့်မိုးတဲ့ကမ္မထံအာထုတ်ခြင်းတဲ့ယောဂီပုဂ္ဂိုလ်အကြာမြင့်ဘုဒ္ဓမြတ်တဲ့ကမ္မထံဆရာထံသို့သာချင်ကန်သင်ပါတယ်သာဆိုစကလုံးကပုံလေးပဲနောက်ထပ်တစ်ခုမရှိဘူးခက်တာကအခုခေရခစ်ပေါ်လေခစ်ပေါ်ပြောလဲပြည့်ဖြစ်မှလဲဆိုပါသေးတယ်တကယ်တော့အဲ့လိုရည်ရွယ်ချက်မရှိပါဘူးဘယ်ကြံ့ကြံ့ဖက်ဖက်ကိုပြည့်နေကိုတော့မှမနေခင်အောင်ကြိုးစားနေရသူမြောက်ပြောတော့ကိုအပြည့်ယူစရာလားဗျာအဟုတ်ကိုအဟုတ်ကိုဒါမဲ့ပြောလိုက်တဲ့စကလုံးကအပြည့်ဖြစ်တယ်လို့ဖြစ်သွားရင်လဲတော်တော်လေးစဉ်းမပြေတတ်ဘူးဟုတ်ကဲ့ကျွန်တော်စာသင်ရင်းနဲ့ပြောတဲ့ကောင်တစ်ခါကျရင်
နှိုင်းရှင်ပြတာမျိုးပေါ့နော်အဲ့လိုနှိုင်းရှင်ပြပြီဆိုရင်လူရထင်တတ်တယ်အဲ့ဆိုရင်ဆင်းရဲမပြေဘူးပေါ့နော်တကယ်တကယ်ကတကယ်တကယ်ပဲပေါ့လေဘာမြပြောမှာပါလေဆိုနားထောင်နေကြတာဘုဆုံးလည်းပြောတခါကျပြောခြင်းတယ်စကလုံးလေးဒီနားရောက်ပြီးတော့ဂလူလက်တွေမျိုးတို့မျိုးချလိုက်တာလည်းရှိတာပေါ့နော်အဲမျိုးကိုယ်မှလည်းရှိခဲ့ဘူးမှာပါတခါကျပြောဖို့อืมရပြီလေပြောအရင်တကယ်တကယ်တော့တကယ်တကယ်ပါပဲလာပြီဒါခုနကကမ္ဘာဆရာမှာပြည်စုံမအင်္ဂါအမလီငါတို့ကဘာအင်္ဂါမှမလို့မထင်တဲ့လာမှာအမကိုတရားကျင့်မဲ့ပုဂ္ဂိုလ်လေလာပြီဒါလည်း2000ခုနှစ်ကမေဘူးတယ်ကမ္ဘာဆရာတန်ကမ္ဘာတောင်းတဲ့နေရာမှာလိုက်နာမဲ့အချက်များအာဒါဆိုရင်ယောဂီတွေယောဂီတွေတရားကျင့်မဲ့ပုဂ္ဂိုလ်တွေအကုန်ပါတယ်နော်ကမ္ဘာသီယုံကျင့်တဲ့ယောဂီပုဂ္ဂိုလ်ကကမ္ဘာဆရာထံသို့သွားတဲ့နေရာမှာဖနစီတာမျိုးထီဆောင်ပြီးသွားတာမျိုးတပည့်ချင်ရင်လည်းခန္ဓာထဲဝါဆိုသွားတာမျိုးမလုပ်ပါနဲ့တဲ့တတိထားကြပါစေတဝင်လာတာဒီရှင်တော့လှဲ့သလိုမလာကြပါနဲ့တို့ချောပြန်ထွက်လန်ထွက်ပြီးတော့လာကြရပြီကြောကူလာတဲ့နေရာမဟုတ်ဘူးကျင့်ဖို့လာတဲ့နေရာအဲ့ကြောင့်ကိုရင်ကိုတော့ဘာစိတ်ကူးမှမရှိဘူးပေါ့နော်ဒါပေမဲ့ကိုကဘာစိတ်ကူးမှမရှိဘူးကိုအပြုမူကတရားဆောက်ကားတာမျိုးဆရာဆောက်ကားတာမျိုးဖြစ်နေမယ်ဆိုရင်အစင်မပြေဘူးဟောဒါပေမဲ့ဘုဇုံနေငါမှာတော့မရှိသေးဘူးတော်တော်ကိုမရှိသေးတာမရှိဆိုဘာဖြစ်လို့လဲမသိသေးလို့ပေါ့ယူယူပဲသွားလိုက်ဆရာစီသွားပြီးဆိုရင်ဖနှက်ချုပ်ခလိုက်ထီဆောင်ရင်ထီပါထီနဲ့ဒူတဲ့အုပ်ထုတ်တဲ့ပါတယ်ဒါကြောင့်ဘုရားကလေအုတ်ထုတ်ဆောင်ရတဲ့ပုဂ္ဂိုလ်ခေါင်းပေါင်းတဲ့ပုဂ္ဂိုလ်တရားဟောခွင့်မရှိဘူးတရားပြခွင့်မရှိဘူးဘုရားဘာလို့မလေးစားလို့အတကူတော့ရှိတာပေါ့တဲ့နေမကောင်းရင်တော့ရပါတယ်နေမကောင်းတော့ရတယ်ဒါကြောင့်တန်တရားဖြောက်တဲ့နေရာမှာငါနေမကောင်းလို့ဆိုတော့ရှင်းနေရှင်းရတယ်အာနေကောင်းကောင်းနဲ့လုံးလို့မရဘူးနော်ပေါ်ပါတဲ့ပရိက္ခရာတွေကိုယူဆောင်ပြီးတော့ခမိကဝန်နဲ့ညီသွားရမယ်ခမိကဆိုတော့ခီးသွားတာပေါ့နော်ခီးသွားတဲ့ပုပ်ကိုပုံစံနဲ့သွားပါတဲ့မှန်တယ်လေခီးသွားတဲ့အခါမှာပေါ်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 သွားတာ哦ရှင်မြတ်မသိလို့ပါဗျာဒီတော့တည့်သွားတာနဲတာမို့အခုယဟန်ခီးသွားတာပြောတာလေလူခီးသွားတာပြောတာမှမဟုတ်တာသူတို့ခီးသွားတာနဲ့လာလာနှိုင်းအောင်မှာမလိဒီတော့ခီးသွားတာများမနဲ့မနှင်းပါစားစရာလည်းပါယဟန်တစ်ပတ်ခီးသွားဘာယူသွားမှာတော့ဘာမှမပေါ့လေနော်အဲကြောင့်ခီးသွားတဲ့ယဟန်ဝန်းနဲ့အညီပေါ့နော်။သွားကမ္ဘာတန်းဆရာကျောင်းတို့မရောက်ခင်လက်ကုလတ်မှာဝင်ထွက်သွားလာနေကြကြောင်းရှိမဲ့ဆိုရင်အာဂန်တို့ကဝန်းနဲ့ညီဝင်ထွက်သွားလာလိုက်ပါ။အခုဆိုပါစို့လို့ဒါမှော့ပြနေတဲ့ရန်ကုန်နဲ့သွားမယ်ပေါ့နော်။ကိုကသွားနေကြလမ်းသွားနေကြလမ်းအပြင်ဝင်နေကြကြောင်းလည်းရှိတတ်တာ။အဲဆိုရင်ဝင်နေကြကြောင်းရှိရင်ဝင်လိုက်ပါ။အဲမျိုးသူတို့ရှင်းတယ်ဝင်ထွက်သွားလာနေကြမဟုတ်တဲ့အကြောင်းဆိုတော့ဝင်သင့်ဘူးတဲ့တကယ်လို့ဝင်မိပြီးကမ္ဘာတန်းဆရာနဲ့အဆင်မပြေတဲ့ပုံကိုတွေးမယ်ဆိုရင်အဲ့ဒီပုံကိုပြောတဲ့စကားကိုနားထောင်ပြီးတော့စိတ်ဆင်းရဲမယ်ဆိုရင်တရားထိုင်လို့အဆင်မပြေတော့ဘူးတဲ့ဝင်နေကြအကြောင်းဆိုရင်တော့ကိစ္စမရှိဘူးလေဝင်နေကြအကြောင်းမဟုတ်ရင်တော့အဆင်မပြေဘူးဝင်နေကြအကြောင်းကိုသိပြီးသားလေကိုကြောင့်လို့သူသိတယ်သူကြောင့်လို့ကိုကသိတယ်ဆိုတော့ဒီလိုအိတ်တန်များလားမဆရာများလို့ကိုကသိပြီးသားဟုတ်ဗျအဲ့လိုဝင်နေတဲ့ဘာကြိုးရလဲဆိုတော့သူကနေပြီးတော့လမ်းပြပေးလို့ရတယ်ဤတွေပြောပေးလို့ရတယ်ကိုယ်တိုက်တော့ပေးတာပေါ့နော်ကမ္ဘာတန်းဆရာကိုထဲကိုအောက်ပေါ့နော်ဝါငယ်တဲ့ပုံကိုဖြစ်မဲ့ဆိုရင်ဆရာရဲ့ခီဦးဂျိုဆိုဒါကိုလက်မခံသင်ဘူးဟုတ်ပြီနော်ကမ္ဘာတန်းဆရာဟာကိုထဲငယ်နေမဲ့ဆိုရင်မိမိအောင်ဝါငယ်သူဖြစ်မဲ့ဆိုရင်ဆရာရဲ့ခီးဥကျဆုံမှုကိုမတရားသင့်ဘူးတဲ့ကိုကတပည့်နေနဲ့သွားမှာကိုကဆရာနေနဲ့နေတာဒါပေမဲ့ဝါကြည့်မစုံကိုကကြည့်တယ်သူကနေတယ်ဒါဝါနေနဲ့ကြည့်လို့အငယ်ကြီးกว่าတာဒါပေမဲ့ဆရာတပည့်ဖြစ်မှာလေဒါကြောင့်မို့ဆရာကနေပြီးတော့လာကြိုးမအောင်ဝမ်းမတတဖြစ်နေနေတဲ့မတရားနေတဲ့အာလာကြိုးတဲ့ခါမှာရှင်မမလို့မလို့ပါနဲ့ဗျမလို့ပါနဲ့ဗျရှိတယ်ဦးဇင်းတို့မှာတာမဏထုံးစံတွေကသိချစ်စရာကောင်းတာဦးဇင်းတို့ရွယ်တူတွေဝါတူတွေဆိုပေမဲ့တစ်ခါကျရင်တဝါกว่า2ဝါกว่าလေးတွေရှိတယ်ဦးဇင်းငငယ်ချင်းတွေမှာ
အခုဦးဇင်းတို့တငယ်ချင်းထဲမှာဆိုရင်ဟိုဟာတော်တော်ကွာတဲ့ဆရာတော်တွေရှိပါတယ်ကိုကလေ same batch ဖြစ်နေတော့သူနဲ့ကိုနဲ့ရင်းနှီးတယ်လေဒါပေမဲ့ရင်းနှီးတာရင်းနှီးတာပဲဝါဝါပဲအဲ့ဆိုဦးဇင်းတို့ကနေတော့ကြောတဲ့ခါမှာဆိုရင်သူတို့ကအာနာတာပေါ့ငွေချင်းတွေကိုဟာမလုပ်ပါနဲ့ကွာမင်းကတော့ကွာအရာမျိုးအခုလည်းဒီတိုင်းပဲကိုကနေပြီးတော့ဝါငယ်ကိုထက်ငယ်တဲ့ပုဂ္ဂိုလ်စီမှာကံပဏ္ဍသွားယူမယ်ကိုကအသက်ကြီးနေတယ်ကိုကခေဥ်ကျူဆိုရင်စိတ်ထဲမှာဝန်သားမနေနဲ့မိမိတဲ့ဝါကြီးတဲ့ပုဂ္ဂိုလ်ဖြစ်မယ်ဆိုတော့ယိုသေးစွာရှ िख ိုးပြီးတော့ဆရာညွှန်ကြတဲ့အတိုင်းလိုက်နာလိုက်ပါတဲ့ကိုထက်ငယ်နေမယ်ဆိုရင်တော့လက်မခံနဲ့ပေါ့ဆိုလိုတာကိုတဲ့ကြည့်တဲ့ဆိုတော့ရှ िख ိုးလိုက်ပြီးတော့ဆရာပြောတဲ့အတိုင်းနားထောင်လိုက်ပါဒါပေမဲ့တဲ့ဒီတော့ပါလို့ဆိုမယ်ဆိုရင်တောက်ချင်ရင်တောက်လိုက်ပါဒါပေမဲ့ခြေစည်းပါလို့ပြောရင်တော့ချက်ချင်းခြေမစည်းနဲ့တဲ့လေးစားရောက်တယ်လေရေကတော့တောက်လို့ရတယ်လေခြေကတော့ချက်ချင်းမစည်းပါနဲ့တဲ့ဘာဖြစ်လို့ဆိုတော့ခြေစည်းရတဲ့ဆရာခတ်ထားတဲ့ရေပြင်းနေမယ်ဆိုရင်တပည့်ခံမဲ့ကိုယ်အနေနဲ့ခြေစည်းဖို့မသင့်တော်ဘူးတဲ့အဲနူးညံ့တာပဲနော်မာနတွေလုံးဝကင်းနေတာဆရာကတိုက်တွန်းလုံးတဲ့အတွက်မဖြစ်မနေဆေးရမယ်ဆိုရင်ဆရာကွဲရအရက်ကိုသွားပြီးတော့ခြေကိုဆေးပါเสียชื่อมาชื่อเราไม่ใช่บาเนี่ยลีมะซาเลิกตัวขึ้นมาสุโลชื่อเนี่ยถ้าอเยจิโลล่ะตติยะอคูเรียะนี่ก็เลี้ยงกันน่ะดิยกิโลไอ้หล่มหมดดิโลท้ายมาตติยะก็เลี้ยงตติยะตมอบมาจั่นแค่ไปส่วนล้ําบัวผิวเพี้ยเนี่ยบลูตติยะย่ามั้ยอาจารย์ล้วยตาล้วยตาเอ๋ดิโลล้วยนี่ได้โยคีฤทธิ์ชื่อโลแลကမ္ဘာဆရာရင်ပြင်ပန်းတာပေါ့နော်တွေ့နေမှလည်းပြောနေဟာယောဂီအာယောဂီအာယောဂီဆိုဟိုလည်းလုတ်တယ်ပြောပြီအာပြောပြီအဲ့လိုမျိုးအပြောလည်းမခံခြင်းဘူးလွယ်ပါအောင်ဆရာကလိမ့်တဲ့စီယူလာမယ်ဆိုရင်လက်နှစ်ဖက်နဲ့ယူသေးစွာခံယူပါမယူရင်အမြင်တိမ်ဆောင်တတ်ပါတယ်ဆရာပြီးတဲ့အခါမှာယူလိုက်မယူဘဲမနေနဲ့တဲ့မယူဘူးဆိုရင်စိတ်ထဲမှာတမျိုးထင်တတ်တာမို့လို့တဲ့လင်းနေစီဦးလည်းပဲချိန်မစားပြီးမလင်းသိဘလောက်ထိစနစ်ကြလဲဆိုတာစီကိုယူတယ်ဒါအရင်ခေတ်ကဟိုဗျခေးသွားလာတာလမ်းလျှောက်လာပင်ပန်းတယ်လေပူရှိတယ်လေအဲ့ဒါကိုအပူကြောင့်ဆိုတော့စီကိုလိမ့်တာ哦အဲ့ဒါတောင်မှခြေတော့ကစားပြီးမသုံးပါနဲ့ခြေတော့ကစားပြီးမလိမ့်ပါနဲ့တဲ့အိုးကောင်းလိုက်တာနော်ဆရာရဲ့ကိုလိမ့်စီဖြစ်နေမယ်ဆိုရင်တပည့်အနေနဲ့ခြေကိုလိမ့်ကျင်တာမသိတော့ဘူးတဲ့အဲ့ဆရာစိတ်เสียอันนี้เนี่ยขนาดว่ามันเล้งเนี่ยสีเปลี่ยนเนี่ยบลูลงมาเลยเด้อาเดี๋ยวอติมาไม่ตีด่าโอ้อะแต่ว่าไม่ตีโหลฉีดอกก็ซ่าไม่เล้งเนี่ยပြောด่าบ่ติชาเนี่ยซ่านี่ปี้มาฉีดอกเล้งบ่ถ้าจังโมเนี่ยเสียปี้เนี่ยเล้งสีโกก็ก้องกว่าซ่าปี้เล้งไล่บ่าเด้เสียก็เบเนียมเลยสู้เล้งจังกว่าชื่อเดี๋ยวขึ้นปิ้วเตะไตอ่อนข้องโกเป็นอเนงเล้งพี่แล้วติชาเนี่ยเล้งบ่าเสียก็บลาบไปขึ้นปิ้วขึ้นปิ้วเด้ย่าได้กว่าใจติเนี่ยเล้งย่าเนี่ยเกซ่าไม่ชื่อโอ้ဘလိုပဲပြောပြောတဲ့ခေါင်းဝင်တော့နဲ့တုတ်လိုက်ပါဦးဦးတင်တဲ့အသက်ပေါ်ဦးချတဲ့အသက်ပေါ်ဘုရင်တော်ငငယ်တော့ဆိုဒီတိုင်းပဲလူကြီးနဲ့ထမင်းစားရင်လေဘတော်မှာကိုကြီးမခတ်ရဘူးသူကလည်းမရမကခတ်ခဲနေဆိုမှအဲ့ခတ်ပြီးတော့လေပကနဲ့ထက်ပြီးတယ်အဲ့နောက်ပိုင်းကျတော့မလွယ်တော့ဘူးပြန်မင်းထက်တဲ့ငါစားစရာလားဆရာမပြေဘူးအဲ့ကြတဲ့ခါကျရင်ရှင်များထက်မယ်တော့ဖျားဆိုရှောက်ပြီးတော့ထက်ပြရတာမျိုးရှိတာပေါ့နော်စတင်ရောက်တဲ့နေ့မှာတဲ့ရောက်ချင်းကမ္မထံကိုမတောင်းပါနဲ့တဲ့သတိထားနော်ဒါကြောင့်ယောဂီတွေကိုပြောင်းထားပေးတာရောက်ချင်းရောက်ချင်းကမ္မထံမတောင်းသင့်ဘူးတဲ့နောက်နေ့မှစတော့ဆရာကိုအနိကပြုစုလိုကျွနေကြတပည့်ရှင်အဲ့ဒီတပည့်ကိုတောင်းပန်ခွင့်တောင်းပြီးမှဆရာဖြစ်သူကဝဋ်ကျုံငွေကိုပြုစုဆောင်ရွက်ပေးရမယ်ဆရာကိုလုတ်ပေးနေကြပုဂ္ဂိုလ်ရှိတယ်ဆိုရင်ကိုကလုတ်ပေးခြင်းတဲ့ဆန္ဒရှိတာတော့မှခွင့်တောင်းရမယ်ဟုတ်တော့ဟုတ်တယ်ဗျလုတ်နေကြပုဂ္ဂိုလ်ဟာစိတ်ထဲမှာနေရာတုတတဲ့ပဲသက်သာတော့ရှောင်းတာမဟုတ်ဘူးလေလူ့ဗျအာကိလေသာရှိတဲ့လူဟာမယုံရအောင်ပဲအခုသဘောကောင်းနေတာလည်းသူပဲမကြခင်သဘောဆိုးနဲ့ဒီဝရဆန်းဆန်းလောက်တာလည်းသူပဲကြောက်စရာသိကောင်းတယ်အဲကိုကခုချိန်မှလေးဒီဇာတိသိနေလို့အော်ကောင်းလိုက်တာငါကြလိုက်တာမျိုးလုံးမဲငါကြလိုက်တာမျိုးလုံးမဲလို့စိတ်ကူးတာစာထဲမှာစိတ်ကူးခဲ့တာတကယ်လည်းတွေ့မှအဲ့လိုမဟုတ်ဘူး in a book in real reality ဆိုတာတကယ်တကယ်မရဘူးဟာတရားလုံနေတဲ့ပုဂ္ဂိုလ်တွေပဲ
မဆန်းတွေတရားရနေတာရနေတဲ့ပုံပေါ်မှာမဟုတ်တာဦးဇင်းတို့လည်းပဲအရင်ကဆိုရင်မထင်ဘူးပေါ့နော်စာတင်ထားတဲ့ပုံကိုပဲတရားကျင့်ထားတဲ့ပုံကိုပဲအဲ့လိုမျိုးအထင်ကြီးခဲ့တာအခုထင်သေးတော့မဟုတ်ဘူးနားလည်သွားတာမတူဘူးလေဘယ်ထင်သေးကြလားနားလည်သွားတာဩကိလေသာဆိုတာဟာအနုတ္တိယအနေနဲ့ကိန်းနေတဲ့အချိန်မှာတကယ်ကိုကြည့်ရင်ဘုရားဖြစ်တော့မယ်ပုံစံထင်ရပေမဲ့ဝဋ္ဌာနာစိတ်ထက်ကိုရောက်လာပြီဆိုရင်အချိန်မရွေးနန္တောပါဏန္ဒနဂါမင်းကြီးလိုအငွေ့ကိုလှုပ်ဖို့အဆင်သင့်ဖြစ်နေတတ်တယ်။ဒါကြောင့်မို့ကိလေသာရှိတဲ့ပုဂ္ဂိုလ်တွေကိုအထင်နဲ့မကြည့်မိစေနဲ့အထင်နဲ့မသိမိစေနဲ့။နာပရောဘရနိကိုဘေတာနာတိမင်းကြီးတာကတစီနာကိစီ။ဟာတရားရည်အားလीလုံးတဲ့ပုဂ္ဂိုလ်တယောက်တွေတကယ်လုံးမဲ့ဆိုရင်သိပြီးတော့နူးညံ့တာပဲ။စိတ်တွေလည်းနူးညံ့အပြောရည်လည်းနူးညံ့အိုးတကယ်ကိုလေမိထတဲ့ဖြောင်းလေးလို့ဤပြောကြသွားပါခက်တာကခက်တယ်ပဲပြောအောင်ပါပေါ့နော်ဒါကြောင့်တရားကျင့်တယ်ဆိုတဲ့နောက်မှာကိုယ်ကဖြစ်လာတတ်တာမို့လို့ထိမ့်ထိမ့်သိမ့်သိမ့်လေးနေတတ်အောင်လောက်တောင်ပြောပြတာဗျာစနစ်တိတ်ကြတာပေါ့ကိုယ့်ရောက်သူများအခုတော့မဖြစ်စေနဲ့အာငါကောင်းတာလောက်တာပဲဘသူကယူဆိုင်ပါလဲမဟုတ်ဘူးကောင်းတာလုံနေလို့ကိုယူဆိုင်ရတာမကောင်းတော့နဲ့ယူဆိုင်စမ်းမလုပ်လေမကောင်းတာလောက်တာဘာကူးဆိုင်မှာတော့လောက်တာကမကောင်းတာလောက်တာကူးဆိုင်ဆံမှာပေါ့ဗျာအဲ့ဒါကြောင့်ခေါင်းမမာနဲ့ပြောတာပရမတ္တချင်ပြောခဲ့တယ်လေမာနတင်းနေမာနမကင်ဘူးမာနကင်းခြင်းမာနမတင်းနဲ့အခုကြည့်စနစ်တိတ်ကြတာအရာရာကိုကူးဆိုင်လွန်းတာပေါ့နော်လောက်ကျွေးနေကြတပက်ကခွင့်မပြုရင်အခွင့်ရရမှာပဲဆောင်ရွက်ပေးပါဒီလိုမျိုးကမ္ဘာဆရာဖြစ်သူကိုဘောအကျင့်နဲ့ဝန်ကျင်နဲ့နှစ်သက်စီပြီးဆရာဖြစ်တဲ့ပုဂ္ဂိုလ်ကလာရင်အကြောင်းကိုမေးမြန်းတဲ့အခါမှာမိမိရဲ့ကမ္ဘာနဲ့ပတ်သက်တဲ့လာရင်အကြောင်းကိုရှောက်ထားတင်ပြမယ်ဆရာကမမေးဘူးဆိုရင်မလျှောက်တင်ပါနဲ့တဲ့တကယ်လို့ဆရာ15ရက်ကကြာတဲ့အတိုင်းအောင်မမေးဘူးဆိုရင်တော့ဆရာကိုခွင့်တောင်းပြီးတော့လာရင်အကြောင်းကိုပြောပါဒါကကမ္ဘာကိုတည်တံ့တော်ရတဲ့ပုဂ္ဂိုလ်အခုကဲမလို့ဘူးလေဟေးလာကြဟေးမင်းတို့ကကမ္ဘာပြပေးမယ်လို့ခေါ်တာဖြစ်တော့ရောက်တာနဲ့တန်းတာမတူလေဟိုတရားဆရာဖွင့်တယ်ဆိုတာဟေ့လာယူကြငါချက်ချင်းပြောမှာဒိဗေကအဲ့လိုအဲ့ဒါကြတော့ချက်ချင်းတန်ပြောတာဘယ်နဲ့ဆယ်ဆင်းကကြောင်းဝယ်ပြောမယ်ဆိုရင်ယောဂီတဲ့ဘယ်နဲ့သွားနေမှာတော့အဲ့လိုလည်းမကြွေးနိုင်ဘူးလေတရားမထိုင်မနဲ့အိစလုံးနဲ့ဆယ်ဆင်းကကြောင်းရင်ဘောရမောရကြီးရဲ့ဘုရားကလည်းစဉ်းစားတာပေါ့လေအခုလည်းတရားစခန်းတော့လုံးမဲ့ဆိုပါဆိုအပြီးတော့မှသင်တဲ့ဖွင့်မဲ့ဟုတ်ပါပြီလုံးမယ်တော့ဖွင့်မယ်တော့ဟုတ်ပါစကူထက်မှာပေါ့နော်လူဘယ်နှယောက်ခေါ်တော့ထားမလဲအဲ့ဒီလူတွေကလူတွေကိုရောဘယ်လိုကြွေးမလဲဒါနဲ့စဉ်းစားသေးတာအာမလို့နော်အဲတခါကြရင်သင်္နန်းသားရဲ့လက်ခံတိုင်းပဲစကန်သားလက်ခံတိုင်းပဲပေါ့နော်လူရှင်မရှိတဲ့ကိစ္စမရှိပါဘူးသူတို့စီကကောက်ပြီးတော့လုံးလိုက်မယ်ပေါ့နော်လူဆိုတာကကိလေသာရှိတဲ့သဘောတွေဖြစ်တဲ့အတွက်ငါတို့ထည့်ထားတာအများကြီးပါဘာဖြစ်လို့ကြွေးတာဒီလိုဖြစ်တာလဲဖြစ်မလို့ဟုတ်တယ်လေဘယ်လိုလုပ်မှာပြီးတော့ဒါကတစ်မျိုးနောက်တစ်မျိုးလောင်းမှာငါတို့ထည့်ထားတဲ့တန်အောင်တော့စောင်းပြီးပြီအဲတရားထိုင်တဲ့မဖြစ်မတင်နဲ့လေဟောကိလေသာရှိတဲ့ပုဂ္ဂိုလ်ပျော့ပြီးသားအထင်သေးလို့လည်းမရအထင်ကြီးလို့လည်းမရဘူးအချိန်မရွေးဒီဝရဖြစ်သွားနိုင်တယ်အဲ့ကြောင့်ဖြစ်နိုင်မယ်ဆိုရင်ပေါ့နော်အလှူရှင်နဲ့ဥစဉ်တို့ကြွေးရတာအကောင်းဆုံးပဲအဲ့ဆိုသူက complaint တယ်လို့မြန်ဟိုသူများကြွေးတာစားတာလေးပြီးပြီဘေးရတာမပြောမှနင်းကဘာဖြစ်နေရတော့သူများလူတာကိုကုသမယူပဲနဲ့အကုသတယ်အေးဟုတ်သားပဲအဲ့လိုမို့ရင်ငါထက်ထားတယ်တည့်ရဘယ်လောက်ထက်ထားတာမကြည့်အောင်ပုတ်တစ်ချက်နဲ့ပြီးစဉ်းပြူတော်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 မလို့ကိုယ်တို့လုပ်ပြတဲ့လုပ်ငန်းတော်မှလေတော်တော်လေးမလို့ဒါကြောင့်မို့ပုထုဇဉ်တွေနဲ့နေရတာဘယ်သူကပါလင်လုတ်တယ်ဆိုလည်းမသိပါဘူးလူတွေပြောပြောနေကြတာလေအဲ့မျိုးကိုယ်လည်းမေ့တတ်တာအဲ့မျိုးမမေ့တတ်တော့ပြောတတ်ပါဘူးသူတို့ကသိမှာဥပမာအဲ့ဒါမျိုးဆိုမလွယ်ဘူးစာမျက်နှာ204ဆရာပြတဲ့သူကကမ္ဘာထင်ပေးဖို့မအားလက်သေးဘူးဆိုရင်တော့အ
အလမဲ့အချိန်ကိုဆရာကသမန်ပြီးတဲ့အထိစောင့်ဆိုင်ပါတဲ့ဟုတ်တယ်လေရှင်ပြားကြီးတရားထိုင်ရင်လာပါပြီကင်မရာပြပေးပါတော့ပြပါတော့သွားတော့မလုံးနဲ့လေဗျာနော်ဆရာသမန်ပြီးတဲ့အချိန်မှာဆရာတန်တို့မပြတ်မကွက်တော့သွားလိုက်ပါတဲ့ဒါကြောင့်မို့ဟိတတွေမှာရှိရမလားစခန်းတွေမှာရှိတယ်လေပဲချင်းပဲချင်းသမန်တိုင်းရောက်အောင်သာသွားနောက်ကျရင်မသွားနဲ့ဘာဖြစ်လို့ဆိုတော့ဟိုကဆက်ခွင့်ပေးတာပဲဖြစ်ဖြစ်ခေါ်ပေးတာပဲဖြစ်ဖြစ်အစအဆုံးတိမှသိကြလိုက်နာလို့ရတာနောက်ကျရင်မရောက်သွားရင်ဟိုကဘာပြောသွားမှန်းလည်းမသိဘူးအရေးကြီးတဲ့စကားမှန်တဲ့မြောက်ကိုစောစောပြောထားရင်ကိုကနောက်မှရောက်ရင်ဘာသွားကျင်ပါစိတ်မပြေဘူးလေဒါကြောင့်မို့ပြောရတဲ့ချိန်မပြတ်မကွက်ရောက်အောင်သွားပါခေတ္တယောဂီတွေမှာထိနာမိတ္တကိုဆင်ခြင်ပြီးတာလေသူပြင်းနာပြင်းနာပေါ့နော်နေတုံနေတုံ ਨੇ တရားထိုင်တဲ့အချိန်တရားမှတ်တဲ့အချိန်မှာကြတော့လေလမ်းလျှောက်တာမြန်လိုက်တာအပြည့်ပြိုင်ဘဝင်းသလုံးအော်ဟိုကောက်လို့တရားထိုင်ဖို့ခေါ်တဲ့အချိန်မှာကြတော့လာတဲ့ခြေလှမ်းတွေကလေအမလေးခြေတနံကိုခရစ်နှစ်သန်းနေတုံနေတုံ ਨੇ မရောက်နိုင်တော့ဘူးအတရားမှန်ယူလာမဟုတ်ဘူးစကားအများကြီးလာယောဂီတွေကရှင်မြတ်တို့ကိုလဲဆရာလောက်ခဲ့တယ်ဆိုကိုလဲတွေ့နေတာတော့ပြုတ်လို့လည်းမဖြစ်អော်လို့လည်းမရဒီတိုင်းသူ့ကြည့်ရောကိုတရားမှတ်နေရတာငါ့ဘာဒေါသဖြစ်ပြီဒေါသဖြစ်ပြီအဲ့ဒါကြီးဆရာသမန်ပြီးတဲ့အချိန်နဲ့တိုက်ဆိုင်စွာကိုကမကျဲမမဖြစ်ခဲ့မဲ့ဆိုရင်ဆရာထံသွားပြီးတော့ကိုယောဂအခြေအနေကိုအမှန်တမ်းရှင်းပြထားပြီးမှကမ္မဋ္ဌာန်းသင်မဲ့အချိန်ကိုပြောင်းလဲလိုက်ပါတဲ့ကိုတယောက်တည်းကိုပြန်တယောက်တည်းဆိုတော့ဟုတ်တယ်လေကိုမလိုက်တော့စောင့်နေရမှာအဲဆိုကိုတော့ရှောက်ရှင်မြတ်ဒီလိုဒီလိုကြံမိုင်းမကောင်းပါဘူးဒါကြောင့်ဒီချိန်တော့အဆင်မပြေဘူးထင်ပါတယ်ဟောအများနဲ့ဆိုတော့ကိုကအိတ်နေပေါ့တချို့တော့မဟုတ်မကြမ်းမာလဲအိတ်တာပဲကြမ်းမာလဲအိတ်တာပါပဲဘာဖြစ်လို့ဆိုတော့မကြမ်းမာမှဖြစ်ပြီးတော့မသိတော်တဲ့အချိန်မှာကမ္မထံကိုဘလောက်ပဲသင်ပြပေးနေပါစေတဲ့နှုံသွင်းမှုမရှိနိုင်တဲ့အတွက်ကြဖို့မလွယ်ဘူးလားဟုတ်တယ်လေယောဂါရဲ့ဒီလောက်ထနေတာအကြီးကိုဘလို့လို့တော့ကမ္မထံနှလုံးသွင်းနိုင်ပါတယ်တော့ဒါကတော့ကမ္မထံဆရာထံမှာချင့်ကပ်ပြီးတော့ကမ္မထံတောင်းတဲ့နေရာမှာယောဂီပုဂ္ဂိုလ်တွေလိုက်နာမယ်အခြေတဲ့လာပါဗျာဆိုတော့ကိုချင်းအကြောင်းကိုကိုသိဖို့လိုတယ်တချို့တိရောဘာဆိုင်မှန်းမသိသူတော့မသိရကိုကဘလို့သွားသိမှာတော့တချို့တိရောဘာဆိုင်လည်းမသိဘူးဗျာဒီနေ့ကကပ်ပြီးပါဘယ်နေတိုင်းကိုကနဲ့ကိုကိုခန္ဓာနဲ့ကိုနေတာတော့ကိုမသိတာဘာအကဲသွားခိုင်းမှာတော့ခက်စရာတော့အကဲတော့မရှိဘူးတခါကြီးကျွဲတော့ခတ်လိုက်မယ်ပြောအမှာဘယ်နဲ့အမောစရိုက်လာပြီတရားထိုင်မဲ့ပုဂ္ဂိုလ်တွေကိုကြောင့်ကိုမသိလို့ရမလားလို့ဆရာရဲ့ကိုကြောင့်မသိဘူးကိုကြောင့်ကိုသိပါဆရာဆိုတာကံပဋ္ဌာန်းကိုတင့်တော်သူတို့ပြီးမှာပဲအကြောဥစဉ်တော့အကျံပေးတာတရားမဟုတ်ဘူးကမ္မထံကိုကြောင်းလေးလာပါပြီးရင်ကိုစရိုက်ကိုကိုသိအောင်ကြိုးစားပါအကျင့်နဲ့အကြိုက်တွေ့သွားရင်ခွာထုတ်လို့မရတော့ဘူးဂိမ်းကြိုက်တဲ့ပုဂ္ဂိုလ်လို့တီဗီကြိုက်တဲ့ပုဂ္ဂိုလ်လို့သူကဓာတ်ကြိုက်တဲ့အကျင့်ရှိတယ်လေအဲ့ဒီအကျင့်နဲ့ကြိုက်တာတော့တွေ့ကြည့်ဒီလိုတည်ပြီးတော့ထုတ်လို့မရတော့ဘူးဒီတိုင်းပဲကမ္မထံမှလည်းပဲစရိုက်နဲ့အကျင့်သွက်ကြကြည့်ယောဂီတို့စိတ်ချဇံမြတ်စေချောင်မရှိဘူးထပါတော့ပြောတော့မထဘူးအခုမဟုတ်ဘူးမထပါနဲ့ပြောတော့မထလာလို့ခက်နေတာမရဘူးမတူအာတော်တော်ခက်တာတော်တော်ခက်တာအဲဒါကြောင့်ကိုကိုယ်တိုင်းလည်းသိအောင်မတော့ဘူးသူမြတ်ပြောတဲ့ခါမှလည်းမသိချင်ဘူးဒါပေမဲ့သူ့မိကြီးကမှသိတယ်လို့လို့တော့ရှင်ပြန်တယ်နော်ရှင်ပြန်စာသင်နေလို့သာစာမသင်မဲ့ဒုဒ္ဒါခိုင်းတာမသိတာတော့မမလုပ်ပါဘူးမထုတ်ပါစရိုက်ကြောင်းတဲ့စရိုက်ဆိုအကျင့်နော်အကျင့်နဲ့ပတ်သက်ပြီး6မျိုးရှိတယ်တဲ့ရာဂစရိုက်တဲ့ဒေါသစရိုက်မောဟစရိုက်တတ္တစရိုက်ဗုဒ္ဓစရိုက်ဝိတ္တစရိုက်နောက်ဘက်မှာအားလုံးပြန်ရှင်းပါနော်ရှင်းပါတော့မဘူးနဲ့အဲ့ဒါစရိုက်6ပါမေးဖို့တယ်2010ကနောက်ထပ်ပြန်ခွဲပေးတယ်ဇရိုက်ဆလေမျိုးအများကြီးလိုက်မှလက်မှတ်နေနော်မူရင်6ခုပဲမှတ်တာ
ရာဂဒေါသမောဟရာဂကိုမမှန်မြင်လောဘဒေါသမောဟမှတ်တာလောဘဒေါသမောဟတတ္တဗုဒ္ဓိဝိတက်ဟုတ်ပြီနော်ရှင်မရရဲ့ဒါကြီးပြောလို့မရဘူးလားမပူနဲ့နောက်မှပြောမှာမို့လို့ချိုးပြောမနေတော့နောက်တစ်ရိုက်စလေးပါရာဂဒေါသမောဟဟုတ်ပြီနော်ဒါကမေးတွဲမယ်ရာဂဒေါသရာဂမောဟရာဂကိုအခြေခံပြီးတော့ရာဂဒေါသရာဂမောဟနောက်ထပ်ဒေါသအခြေခံမယ်ဒေါသမောဟရာဂဒေါသမောဟတာမကောင်းတဲ့ဘက်ကကောင်းတဲ့ဘက်ကြည့်မယ်တတဗုဒ္ဓိဝိတက်တတဗုဒ္ဓိတတဝိတက်ဗုဒ္ဓိဝိတက်တတဗုဒ္ဓိဝိတက်တို့သွားတာပဲရှိတယ်ဘာမှခက်တာဟောဖို့အားရှိမဲ့မမှန်မိဘူးရတဲ့ကိစ္စမြေတာမေးထားလို့ရတယ်အပေါ်က6ခုရရင်တော်ပြီနောက်ထပ် strike 63ပါraga tatta raga bodhi raga vite raga tatta bodhi raga tatta vite raga bodhi vite raga tatta bodhi vite အဲ့ဒီ raga စရိုက်ဥဆောင်တဲ့ strike ခုနှစ်ပါလို့ဒါ raga ကိုဥတည်ထားတာเนาะ raga တစ်လုံးတည်းနဲ့နောက်ကအကုန်လိုက်တာဟုတ်ပြီเนาะ raga strike ခုနှစ်ပါလို့ပဲဒေါသ strike ကိုလည်းပဲနောက်ခုနှစ်ပါတွဲမဲ့ဆိုရင်ဒေါသစရိုက်ဥဆောင်တဲ့စရိုက်ကခုနှစ်ပါဒီလိုပဲမောဟစရိုက်ခုနှစ်ပါဟုတ်ပြီနော်106သွားမယ်အဲ့ဒီဥဆောင်စရိုက်ခုနှစ်ပါမှာနောက်လိုက်စရိုက်ခုနှစ်ပါစီရှိတဲ့အတွက်ခွန်ခုနှစ်လေး49ပါဖြစ်လာပါတယ်အဲ့ဒီစရိုက်49ပါကိုမူလစရိုက်14ပါနဲ့ပြန်ပေါင်းမယ်ဆိုရင်စရိုက်ပေါင်း63ပါရှိတယ်တဲ့အာရှင်မျက်စိလဲလိုက်တာကျတော့ထားလိုက်တော့မတတ်နိုင်ဘူးဟုတ်တယ်လေမူလိမလားအဲကြောင့်ကြားစခန်းမှာတည်းပြောရတယ်ဓမ္မယုံနဲ့စေုံမကွယ်ဘူးလို့ပရမတ်တရေကတော့အေးစေးပဲအာနောက်တရေနေစားပြီးတော့မရတော့ဘူးပြီးရင်နည်းနည်းကြာလာပြီးစတရားစခန်းနဲ့စေခန်းမှာကုန်တာအယောဂီကအာညောင်းနာနာပြစ်လာတာလက်ချောင်းနဲ့မမှန်တော့ဘူးအာတော်တော်ဒုက္ခရောက်တာ哦အခုလည်းအဲ့လိုပဲမူးနေပြီဆိုတော့စေတာဆောင်ထားပြီးတော့ပြုမတတ်နိုင်ဘူးเนาะရာဂစရိုက်နဲ့တတ္တစရိုက်တဲ့တူရာလေးကိုသူပြောပြမယ်ရာဂစရိုက်ရှိတဲ့သူအားကုသိုလ်ဖြစ်တဲ့အခါမှာတတ္တအားကြီးတတ်တယ်တဲ့ဒါကြောင့်တရာတရားကောင်းတဲ့ပုဂ္ဂိုလ်ရလောဘကြီးတတ်တယ်ဒါကြောင့်လိုချင်လို့ပို့လှူတာလေပမာရှိရမလားနောက်ဘောကျဘာဖြစ်ချင်လဲအာပိုလူအာပိုလူအဲ့ဒါရာဂစရိုက်ရှိတဲ့ပုံပေါ်တယ်အဲ့တဏ္ဍကောင်းတယ်တဏ္ဍကောင်းတယ်လို့ပြောနေအာရပြောတာမဟုတ်ဘူးမသိမသာပြောလောဘကြီးတယ်ပြောတာ ਨੇ သူတို့ပဲအဲ့မဲ့သူပြောတာရာဂစရိုက်ရှိတဲ့ပုံပေါ်တွေဟာကုသလုပ်တဲ့အခါမှာတတ္တအာကြီးတတ်တယ်ပိုလူချင်းသူများတဲ့ပေါ်ရခြင်းဒါကြောင့်လူချမ်းသာနတ်ချမ်းသာပြမချမ်းသာနှစ်ယောက်တူတူကုသလို့ကြည့်မင်းတန်ငါပူချမ်းသာအာမင်းတန်ငါပူချမ်းသာဒါမျိုးဖြစ်တတ်တာဒါရောဂါစရရှိတဲ့ပုံပေါ်တွေရဒါကြောင့်ဗမာတွေတော်တော်များများကကုသလို့ပြီးဆိုရင်ကိုကိုလည်းကိုကိုလည်းပြန်မေးကြည့်ပေါ့နော်နည်းနည်းလို့ပြီးတော့ညံများလူချင်းကြတယ်အဲဟိုကလည်းပြောတာပေါ့အာညံများလို့ဒီတဲ့ပုံများရရဲထက်လူမာအော်တကြက်လူတောင်ဒီလောက်ရရင်100လူတယ်ဗျာ1000လူတယ်ဗျာပိုလို့ကျင်တာကိုစကားပဲအဲ့ကြောင့်ကိုကမှန်းကြည့်လို့ရသွားတယ်နော်ဘာဖြစ်လို့ဆိုတော့တဲ့ရာဂနဲ့တတ္တာဂုံချင်းနီးတဲ့အတွက်သဘောသွားတူနေလို့တဲ့ခါကြရင်ရာဂမှန်းမသိတတ္တာမှန်းမသိမကွဲတာလည်းရှိတယ်ဥပမာဆိုပါစို့ချီညိုတာလားကြိုက်တာလားစကားတော့နဲ့ကြမ်းတယ်ပေါ့နော်ချီညိုတယ်ဆိုတာချင်းညိုတဲ့ဆိုစကလုံးကဖျားတရားတန်ကပဲရှိတာလေဒါချင်းညိုရမှာပေါ့ဒါပေမဲ့အတန်ကောင်းလိုက်တာဗျာဒါလေးကိုချင်းညိုအတန်ချင်းညိုစံပေါ့လေဖျားတရားတန်ကယနာသုံးပါပဲချင်းညိုစံရှိတာကြီးကိုပြန်ကြည့်ပြန်ကြည့်ပြန်ကြည့်တတ္တယုံကြည်တယ်ဆိုတဲ့နေရာမှာဥစဉ်တော့ဖျားတရားတန်ကယနာသုံးပါကိုယုံရမယ်ဒါတိမကကိုကံကံနဲ့အကြောင်းအကျိုးကိုဆက်ဆက်ပေါ်ယုံကြည်ရမယ်။ဟုတ်ပြီ။တတ်တာရှိတဲ့ပုံကိုအကျဉ်းယူတယ်လေဗျာ။ဥစဉ်တို့တရားဟောကောင်းလိုက်တာ၊မှုတိအတန်နဲ့ကောင်းလိုက်တာ၊ကျဉ်းယူစရာကောင်းလိုက်တာအဲ့ဒါရပါဦးလေ။ရုပ်ကိုခြေခံနေတာ
အသံကိုအခြေခံနေတာဒါအဲ့ဒီလိုကြီးညိုတာကိုပဲသူကတတ်တာကောင်းတယ်ထင်တတ်တယ်တကယ်တော့တတ်တာဥစည်းတာမဟုတ်ဘူးရာဂဥစည်းတာရာဂလို့ပြောရင်လူတွေရဲ့စိတ်ထဲမှာပေါ့နော်မောဟကလို့တွေးတတ်တယ်ရာဂကတ္တတိအာယုံ၅ပါးမှာကတ္တရူပါယုံတတ္တယုံကန္တရတ္တဖောတ္တပါယုံချောတာကြိုက်တာလည်းရာဂပဲအသံကောင်းတာကြိုက်တာလည်းရာဂပဲအနံ့မွှေးတာကြိုက်တာလည်းရာဂပဲအရသာကောင်းတာလေးကြိုက်တာလည်းရာဂပဲနုညံ့တဲ့အသုံးဆောင်ကြိုက်တာလည်းရာဂပဲဘုရင်တို့ဘီရမမှာပါတဲ့ရာဂနဲ့တွားပြီးတော့မနှိုင်းနဲ့နော်ဘီရမမှာကြာဦးဇင်းတို့လောဘတဏ္ဍာနန္ဒီရာဂပေမခွဲခြားလိုက်တာကိုဩရာဂဆိုတာမိမကယောက်ျားကြိုက်တာယောက်ျားမိမကြိုက်အဲ့လိုထင်တာပုံမှန်အဲ့လိုဒီမှာအဲ့လိုပြောတာမဟုတ်ဘူးတရားထိုင်နေတဲ့ပုဂ္ဂိုလ်တရားပါသူ့မှာဒါတွေကိုကြိုက်ဖို့သူ့မှာအချိန်မရှိဘူးဒါပေမဲ့ကြိုက်မှမသိကြိုက်နေတဲ့ပုဂ္ဂိုလ်ရှိတယ်ဘာဖြစ်လဲအသံကိုကြိုက်တာရှိတယ်ဒါကြောင့်ကြီးညိုတယ်ဆိုတဲ့စကားနောက်မှာပေါ့နော်ရုပ်ကိုကြီးညိုတာလားအသံကိုကြီးညိုတာလားအဲ့ဒါဟာတတ္တဒါပေမဲ့တတ္တရောက်ဆောင်ထားတာဒါကြောင့်ဘုမကြီးပြောတယ်မလို့တတ္တတရားကောင်းလိုက်တာကြီးကလှူတာတန်းတာကြည့်ပါဦးအာမျိုးကိုကလည်းပဲအဲ့လိုတတ္တတရားကောင်းလိုက်တာဆိုတဲ့စကားကြားတဲ့အခါမှာကြားတာများလာတော့ကိုကိုလည်းတတ္တအာကောင်းတယ်ထင်တတ်တယ်ပုံတူနေလို့တဲ့ဟမ်တူပုံတူပြောမယ်အာကုသနေရာမှာရာဂကစုပ်ပြည့်ညှောတယ်မှန်တယ်လောဘဖြစ်ကြည့်ရှင်ပြောဆိုလိုချင်ကြည့်ဗျာလောဘဖြစ်ကြည့်ဘာမှမသိမှာဆိုလိုချင်ကြည့်ကိုဒီပစ္စည်းလိုချင်ရင်လေတောင်းတဲ့အခါမှာဟေးကောင်ဒါငါပေးတောင်းလေညင်ညင်ညောပဲပစ္စည်းလည်းနှားလိုက်တာဒါမျိုးရရင်ငါကောင်းငါလည်းကောင်းမှာပဲတချို့ရှိတာပေါ့နော်အဲ့စာမတက်ပေးမတက်ဘာမသိညာမသိခက်ရိုင်းရိုင်းနေရှိတယ်ဒါငါပေးတယ်ဒါရာဂစရိုက်မဟုတ်ဘူးလာမယ်နောက်ထပ်တကယ်သာရာဂစရိုက်ရှိတဲ့ပုံကွာတဲ့စိုးပြည်တယ်ညင်ညောတယ်မွေလိုပေါ့ဗျာမွေမှန်ရင်တွင်းဝင်ဖြောက်တဲ့ဆိုတဲ့အတိုင်းတွင်းကကွိကွိကောက်ကောက်ကိစ္စမရှိဘူးမွေကကွိကောက်လို့ရတာကြီးကိုဖြောက်နေဖြောက်မှာကွိနေကွိမှာဘယ်လိုပဲဖြစ်ဖြစ်ရာဂစရိုက်ရှိတဲ့ပုဂ္ဂိုလ်ကအာလုံးနဲ့စင်ပြေတယ်ဆိုပြေတယ်ညံ့ညောတယ်ဟုတ်ပြီနော်6သွေးကြံတန်းတာသူ့မှာမရှိဘူး6တိ6ကတ်စကားပြောတာလည်းမရှိဘူးကြံကြံတန်းတဲ့စကားပြောတာလည်းမရှိဘူးလောက်တဲ့ခါမှလည်းဒီတိုင်းပဲတက်တက်ရက်နဲ့လှလှပပပဲလောက်တတ်တာနော်ဆုပ်ဆုပ်ပြပြိုက်ပါမရှိဘူးဒါရာဂစရိုက်ဒီလိုပါပဲတဲ့ကုသိုလ်ရမှာတတ်တာလဲဆုပ်ပြညင်ညော့တယ်တဲ့၆သွေးချမ်းတတ်မှုမရှိဘူးမှန်တာပေါ့တတ်တာတရားရှိတဲ့ပုဂ္ဂိုလ်ကတကယ်ကိုဒီဂရိတ်လောက်တာစိတ်ရှိလက်ရှိနဲ့လောက်တာစဉ်းစားကြည့်ရာဂနဲ့တတ်တာကတ်တဲ့ပုံစံသူပြောပြတာရာဂကြတော့တဲ့ဝတ္ထုကာမကိုရှာမိတယ်တဲ့ဝတ္ထုကမ္မဆိုတာကအာယုံပြောတာပစ္စည်း၃စရာစားစရာမျိုးပေါ့နော်ဒီလိုပါပဲတဲ့တတ္တလည်းပဲသီလစားရှိတဲ့အကုန်ကိုရှာမိတယ်အဲတတ္တရှိတဲ့ပုဂ္ဂိုလ်ကသီလရှိသလားသမာဓိရှိသလားပညာရှိသလားအဲသီလရှိတဲ့ပုဂ္ဂိုလ်နာမှာစွနေမယ်အဲသမာဓိရှိတဲ့ပုဂ္ဂိုလ်နာမှာစွနေမယ်ဓာတွေကတတ္တရာဂလည်းဝတ္ထုရှာတယ်လို့ပဲတတ္တလည်းဝတ္ထုရှာတယ်ရာဂကြတော့အာကုသဖြစ်စေတဲ့ဝတ္ထုရှာတာကိုတတ္တကြတော့ကုသိုလ်ဖြစ်စေတဲ့ဝတ္ထုကိုရှာတာတဲ့ရာဂဟာတဲ့အကျိုးစီးပွားမဲ့ကိုမစွန့်လွတ်တတ်ဘူးလောဘရှိတဲ့ပုဂ္ဂိုလ်ကဒီပစ္စည်းဆုံးရှုံးမှသိကြောက်တယ်အဲကြောင့်ဒီပစ္စည်းဆုံးရှုံးမှကြောက်တဲ့တွေ့ဒီလူကိုမုံသွားရင်ဒီပစ္စည်းကိုမရဘူးလို့တွေးမိတဲ့အခါမှာဒီလူမုံမှာဘာတော့မှမလုပ်ဒီလူမကြက်တဲ့အားဘာတော့မှမပြောဘူးဘာဖြစ်လို့ဒီလူနဲ့ပတ်သက်ကိုညာနေတာနော်ဒါကြောင့်မို့အကျိုးစီးပွားမဲ့ကိုဘတော်မှမဆုံးလွှတ်ဘူး तू ဆုံးရှုံးမဲ့အရာဆိုရင်ရာဂကလက်မခံဒီလိုပါပဲတဲ့တတ္တာလည်းပဲအကျိုးစီးပွားကိုမဆုံးလွှတ်တတ်ဘူးတဲ့ဟုတ်တယ်လေတတ္တာတည်းရှိတယ်ဆိုတော့ပုံကိုကြည့်လိုက်ပါလားလူဖြစ်ချင်းပါတယ်နတ်ဖြစ်ချင်းပါတယ်ပြမဖြစ်ချင်းပါတယ်အဲ့ဒါပဲအကျိုးစီးပွားမဆုံးလွှတ်ဘူးပညာနဲ့သွက်ကတ်မှာဘာမှမလူချင်းဘူးဆိုဖြစ်လာတာပညာမကတ်ဘူးတတ္တသီတံဆိုတော့မရဘူးလိုချင်တဲ့စိတ်ကတားလို့မရဘူးအဲကြောင့်လှူတဲ့အခါမှာစင်အာဒါကြီးဖြစ်ချင်းတဲ့ဝိုင်းဖြစ်ချင်းတဲ့အဲ့ဒါရအဲ့ဒါတွေပဲနော်ရာဂနဲ့တတ္တမကွယ်ဘူးကတ်နေတာတခါကျကိုကရာဂထင်မဲ့တတ္တဖြစ်နေတတ်တယ်တခါကျတတ္တလို့ထင်ပေမဲ့ရာဂ
ရှေ့နေတတ်တယ်။ဒါကြောင့်သေသေးကြကြလေ့လာကြည့်ရတယ်။နော်။မေးဖို့တယ်။ရာဂနဲ့တတ်တာတဲ့။986 2004တူဘုံ။နော်။ရာဂနဲ့တတ်တာပါခြင်းတူတာလေ။တူဘုံကိုရှင်းပြပါ။အကုန်ရှင်းပြသားတူပါ။ဘယ်လိုတူတယ်လဲဆိုတာ။ပြီးတော့ဒေါသနဲ့ဗုဒ္ဓဒေါသကကျန်တာဘို့ဗျဗုဒ္ဓဆိုတာအတိကြည်အောင်ဘာမျိုးတူတယ်လဲပေါ့ဒေါသဆိုတာရှိသူဟာကုသိုလ်ဖြစ်တဲ့အခါမှာပညာအားကြည်တတ်တယ်ကန့်ကြည့်ထူးထူးဆန်းဆန်းတော့ရာဂရှိတဲ့ပုဂ္ဂိုလ်ကြတော့တဏ္ဍာအားကြည်တယ်ဒေါသဆိုတာအားကြည်တဲ့ပုဂ္ဂိုလ်ကြတော့ပညာအားကြည်တယ်တဲ့ဘာဖြစ်လို့လဲဆိုတော့ပညာဟာဒေါသနဲ့ကုန်ချင်းနိတဲ့အတွက်သဘောသွားခြင်းတူလို့တဲ့အာဒီတိုင်းပြန်နားမလဲသလိုပဲဘယ်နဲ့ဗျာဒေါသကြီးတတ်တဲ့ပုဂ္ဂိုလ်တရားကပညာအားကြီးတဲ့ဆိုတာဘာဖြစ်လို့ပြီးတော့ဂုံချင်းနိတဲ့ဆိုဘာကိုကြည့်ပြောတာတော့ကြည့်အောင်အာကုသနေရာမှာတဲ့ဒေါသအစစ်စစ်မရှိတဲ့အတွက်ညီကံမို့လုံးဝမရှိဘူးတဲ့ဒါကြောင့်ဒေါသဖြစ်ခြင်းအမေဆိုမရှိအဖေဆိုမရှိဘူးဘာကောမှတတ်မတဲ့စိတ်မရှိဘူးမယုံဒေါသဖြစ်ခြင်းဘလောက်ခင်းနေခင်းနေခင်းနေစိတ်ပျောက်သွားတာဘလောက်ကျေစုရှိနေရှိနေအဲ့ကျေစုရှိတဲ့စိတ်တွေပျောက်သွားတာဒါကြောင့်မို့ယောက်ျားနဲ့မိန်းမယံဖြစ်တယ်ဆိုတော့သူတို့နှစ်ယောက်ချစ်လို့ယူထားတာပဲအော်ယံဖြစ်တယ်ရိုက်တယ်နှက်တယ်အော်ယေရှုလောက်တာနော်တချို့ဆိုရင်တပ်ပြတဲ့တိကိုရှိတာမင်းတမ်းမျိုးယေဆေရလားမင်းသားချစ်လို့ယူထားတာလေမှန်တယ်ယူတော့အောင်ချစ်တာဒါပေမဲ့ဒေါသဖြစ်တဲ့ချိန်မှာချစ်တယ်ရှိတော့ကြွားကြသွားတယ်เนาะအဲ့ဒါကြောင့်သူပြောတယ်ဒေါသရှိတဲ့ပုံကောအစီအစစ်မရှိတဲ့အတွက်ကတ်တယ်ဆိုတာဖောင်းဆန်းမရှိဘူးတဲ့ဒီလိုပါပဲတဲ့ကုသိုလ်ရမှလည်းပညာအစီအစစ်မရှိတဲ့အတွက်မကန့်ညစ်ဘူးတဲ့တကယ်ပညာနဲ့သာကုသိုလ်လုပ်ဘာကောမှလိုချင်လိုလောက်တာမဟုတ်ဘူးဒေါသမှာအစီအစစ်မရှိတယ်လို့ပညာမှလည်းအစီအစစ်မရှိဘူးအစီအစစ်မရှိတိုင်းရင်တူလို့တူတယ်လို့ပြောတာဒေါသကြီးတဲ့ပုံကညံကောင်းတယ်လို့ပြောတာမဟုတ်ဘူးခါရတဲ့ဒိဗေအောက်လွဲမှာလဲဆိုရသေးတာကိုနော်တူဘုံကသူပြောပြပေးတာဘလို့တူတယ်လေစိတ်ကတာချင်းအစေးမရှိတာချင်းတူတယ်အဲ့ကြောင့်ကိုကကိုယ်တော်လို့တက်ကမှာတတိထားမေးရတယ်လူကျင်တဲ့စိတ်တွေကက်လာပြီးဆိုတာ ਨੇ စိတ်ချအားရာရာဂပေါ်လာတာပညာပျောက်သွားတာပညာပေါ်နေရင်ဘာကောမှမလို့ချင်းဘူးရှင်ပြရေကိုယ်တော်တာဘာမှမလို့ချင်းဘာလို့မှာတော့အဲ့ဒါကိုကတတ်တာဥစဉ်နေလို့အတတ်တာဥစဉ်တာနဲ့လာပြီးဘရာကားလိုက်လာတယ်တန်းနေတယ်မရဘူးအဲ့ဒါရဗုဒ္ဓကအထက်ထက်ပြောတယ်ဆွေလန့်တဲ့တဏပါတဲ့ကုသိုလ်ဟာသင်္ခါရပိစယဝိညာဏဝိညာဏပိစယနာမရူပဒါအတိတ်နဲ့ပတ်သက်ပြောတာပေါ့နော်ပိစုပန္နနာကချိန်ပုံပြောမယ်ဆိုရင်တော့တဏ္ဍပိစယဥပါဒနာဥပါဒနာပိစယဘောဘောပိစယဇာတိတဏ္ဍရှိတဲ့ပုဂ္ဂိုလ်တရားဟာဒုက္ခကိုပေးပါပေးပါလို့မပြောပေမဲ့ဒုက္ခရဖို့သိကြတယ်ခက်တာဒုက္ခရမယ်ဆိုတာမသိတဲ့အတွက်ဒုက္ခဘဝသွားကံမိတာဒီပညာမရှိလို့ပါအဲကြောင့်ဒေါသကဘသူ့ကိုမှငဲ့ကွင်းမရှိတယ်လို့ပညာလည်းပဲဘယ်ဘဝဘယ်ရောက်မှတဏ္ဍမှုမရှိပါဘူးဒါတူပုံပြောပြတာပေါ့နော်ဒေါသဟာမဟုတ်မမှန်တဲ့အပြစ်ကိုရှာတတ်တယ်။ဟုတ်တယ်အပြစ်မြင်တတ်တဲ့ပုဂ္ဂိုလ်ဟာလေတိတ်ကျွမ်းကျင်တာပဲ။သူများမမြင်တဲ့အပြစ်ကိုမရမကလိုက်ရှာတယ်။ဒေါသလည်းပြောအဲ့ဒါမစ္စရာကိုကုစားပါတယ်နော်မမေ့နဲ့နော်။ဆိုတော့ပြီးတော့မှသင်တဲ့အထက်မှာပါတယ်။ရှင်မမသင်ရသေးဘူးဆိုအဟောင်းနေပြောတာလေ။လောဘဆိုရင်လောဘတေတိမာနဒေါသဆိုရင်ဒေါသအဲ့ဒါမစ္စရာကိုကုစား။သူကဥပမာပေးထားတာရှိတယ်။ဒေါသပြောပြောအိတ်တပြောမစ္စရာပြောပြောသူကယင်ကောင်နဲ့တူတယ်နွားကြီးတကောင်လုံးရှိတယ်ကြိုက်တဲ့နေမှာနားလို့ရတယ်အနာဘူးတဲ့ဒဏ်ရာရှိတဲ့နေရာလေးမှာသွားနာတာဒဏ်ရာရှိတဲ့နေရာမှာသွားနာမှာတော့ဗျာဟိုကနာပြီပေါ့နွားလေးဂျူမှာသွားနာလဲသူကဘာမှပြောမှာမဟုတ်အမိမာနာလည်းဘာမှပြောမှမဟုတ်ကြိုက်တဲ့မှာနာဘာမှပြောမှမဟုတ်ဒါပေမဲ့အနာမှာသွားနာမှာတော့ဗျာနှောခါပြီပေါ့ဒီတိုင်းပါပဲတဲ့လူဟာအပြစ်ရှာပြီပြောရင်နာပြီပေါ့အဲ့လိုအပြစ်ရှာတတ်တာတခြားမဟုတ်ဘူးတော်သားကြည့်အောင်
ဒါဆိုပညာဘာကွာမလဲပေါ့ဒီလိုပါပဲပညာလဲဟောမှန်တဲ့သင်္ခါရတရားကိုပဲရှာတတ်တယ်တဲ့ကံကြည့်ဒေါသကမဟုတ်တာရှာတတ်တယ်ပညာဟုတ်တာပဲရှာတတ်တာပညာမရှာဘူးပရမရှာတာပြောတာဥစ္စာတော့ခန္ဓာမှာပညာမရှိဘူးပရမပဲရှိတယ်ပြောလွယ်ဆိုလွယ်ဖြစ်အောင်ပညာတတ်ထားတာကြိုက်တဲ့နေရာထောက်ရှိလာပညာမဟုတ်ဘူးပရမပဲရှိတယ်ရုပ်ပဲရှိတယ်နာမ်ပဲရှိတယ်အဲ့ဒီရုပ်သဘောနာမ်သဘောဒီမှာရှိလဲသင်္ခါရဖြစ်ပျက်သည်များသင်္ခါရဆိုတာဖြစ်ပြီးပြက်ပေါ်ပြီးပြောင်းမမြဲမှုအိ္ိစားပဲရှိတာဒါအမှန်တရားပညာသည်အမှန်ဝဲရှာတတ်တယ်တဲ့အမှဘရောမမရှာဘူးဒါမှဒေါသကအမှပဲမရမကရှာတယ်ပညာလေးတည်းအမှန်ကိုမရမကရှာတယ်ရှာပုံချင်းတူတယ်ဒါမှရှာတာချင်းတူအဲ့ကြောင့်ကိုယ့်ကိုယ်ပြန်ပြရတယ်လူတစ်ယောက်ဥစ္စာအပြည့်မြင်တတ်တယ်လို့ကိုယ်မှာရှိတဲ့ကိလေသာအပြည့်မြင်ပြီလားမြင်တတ်ဘူးညာအနေနဲ့ညာမရမကရှာအဲ့ကြောင့်တရားထိုင်တယ်ပြောပြောကုသိုလ်လုပ်တယ်စိုးစိုးအဲ့ကြောင့်တခါကျပြောတာပေါ့နော်ဒါနကုသိုလ်လုပ်တဲ့အခါမှာအပြည့်ရှာပြီးတော့ကုသိုလ်လုပ်ဖို့အပြည့်ရှာပြီးကုသိုလ်လုပ်ဖို့ဆိုတော့သူကစကူရင်ပြီးတော့အော်အပြည့်ရှာပြီးကုသိုလ်လုပ်ဖို့ဆရာတော်မှားရတယ်လူတွေခေါ်ပြီးတော့ထမင်းပြည့်ကျွတဲ့အခါမှာပကံပြည့်ခွဲ့မထင်တာမဟုတ်ဘူးလေအဲ့ဒီပုံကိုယ်တွေကျွေးတဲ့အခါမှာကိုယ့်ရဲ့စိတ်ကိုပြန်ကြည့်သူတို့စီကတခုခုကျေစုတင်ခြင်းတဲ့တင်စီခြင်းနဲ့စကားတွေကြားခြင်းနေသလားအဲ့လိုလှူတဲ့အတွက်ပေးတဲ့အတွက်ကျွေးတဲ့အတွက်နောက်နောက်အနာဂတ်ကျိုးတွေကိုမျှော်ကိုးနေသလားမြတ်မကရှာကြည့်အဲ့လိုရှိတဲ့မြတ်အပြစ်တကယ်တော့သင်္ခါရသဘောပေါ့နော်အဲ့ဒါအရာမြဲတဲ့အရာမဟုတ်ဘူးမလိုချင်တဲ့စိတ်နဲ့ရှားမှပညာလိုချင်တဲ့လိုချင်တဲ့စိတ်နဲ့ရှာရင်ရာကဦးဇင်းတော်ကလိုချင်တဲ့စိတ်နဲ့ပဲလုပ်ဖို့တော့လုပ်တာလေနော်ဒေါသဟာတဲ့သရဝတွေကိုရှောင်ကျင်တဲ့အချင်းရာရှိတယ်တဲ့မှန်တာပေါ့ဒေါသဖြစ်ကြည့်ဘယ်သူမှမတွေ့ကျင်ဘူးနော်ဖြစ်ဘူးလားမသိပါဘူးပုံစံကြည့်ရတာဒေါသဖြစ်ဖို့ကမရဘူးတရားမှဦးဇင်းတော်ကဖြစ်ဖို့တယ်ဒေါသဖြစ်ပြီဆိုရင်ဘယ်သူမှမကြည့်ကျင်ဘူးဘာဖြစ်လို့လဲမဆိုင်တဲ့ပုဂ္ဂိုလ်ကပြင်မမိမှာတော်တော်စိတ်မပြေဘူးခက်တာကိုပြင်မကျင်တဲ့ပုဂ္ဂိုလ်ကထွက်သွားတချို့ကနေနိုင်တယ်ဗျကိုပြဿနာရှာပြီးတော့ထွက်သွားတာသူကကိုပြဿနာတက်ပြီးတော့ဒေါသထွက်ကြံနေအဲနားမှာရှိတဲ့လူပဲပြဿနာရှာမလို့လို့အခွဲပဲကင်ပေါအောင်မလို့လို့အာတော်တော်ခက်တာတော်တော်ကိုခက်တယ်ဒါကြောင့်မို့တဲ့ဒေါသရှိတဲ့ပုဂ္ဂိုလ်ဟာတက်ရှိတဲ့ဘဝကိုရှောင်တယ်ဒီလိုပါပဲပညာအားလည်းပဲသင်္ခါရတရားကိုရှောင်ကျင်တယ်တကယ်တမ်းပညာရှိလာပြီဆိုရင်လည်းသင်္ခါရနဲ့ပတ်သက်ရခြင်းစိတ်မရှိဘူးတဲ့လူချင်းစိတ်မရှိတော့သင်္ခါရဆိုတခြားပါမကြည့်နဲ့တော့ယုံနဲ့နန်းယုံနဲ့ဓမ္မသင်္ခါရဆိုမမေးနဲ့တော့ဒါကြီးရှိနေမဲ့ဆိုရင်ပြဿနာတက်အောင်ပါလေဒါကြောင့်မို့သူမလို့ချင်းဘူးတဲ့ဒါကြောင့်မို့ဒေါသနဲ့ဗုဒ္ဓရာသဘောတော်သဘောတော်ချင်းတူတာပေါ့တဲ့ဒေါသနဲ့ဗုဒ္ဓသဘောချင်းတူတယ်ဆိုတာဘလို့တူတယ်လေတူပုံကိုရှင်းပြပါမေးဘူးတဲ့1990ခေါင်းနော်အဲ့ကြောင့်စာပေကတိတ်အကျေစုတင်ဖို့ကောင်းတာပဲတခါကျကိုမမြင်ကိုမသိတဲ့ဟာတွေပေါ့နော်မြင်အောင်ပြပေးတာဗျာထူဆန်းတာနော်ဒီစာကြီးကကြည့်လိုက်မယ်ဆိုစာမှန်တယ်မြတ် death သိနေတာသူ့စကားတစ်ခုမှပြောတတ်ဘူးဒါပေမဲ့လေဒီစာထဲမှာဘာတွေပြောထားတယ်ဆိုတာကိုလေမြင်အောင်ပြပေးနိုင်စွမ်းရှိတယ်အဲ့ကြောင့်မှတ်တမ်းတင်ရတယ်မှတ်တမ်းခြံရတယ်ဉာဏ်ကောင်းရင်ကောင်းသလောက်ကွန်မြူပြီးတော့လေတွေးလို့ရတယ်ကြံလို့ရတယ်အဲ့ကြောင့်စာပေကလေတွေးတတ်တဲ့ပုံကိုတွေ့ဆိုရင်တော့နည်းပေမဲ့အများကြီးဖြစ်နေတာအမတွေးတတ်တဲ့ပုံကများပေမဲ့နည်းနည်းလေးဖြစ်နေတတ်တာအဲ့ကြောင့်အော်သိကျေစုတင်မှုကောင်းတာပဲဒါကြီးနဲ့ပတ်သက်ပြီးဦးစင်တို့ဘလို့တွေးတော့ကိုယ်ကိုပြန်စစ်မိမှာလေဦးဇင်းတော်လိုရိုးလှုပ်ဆိုင်ရဒါနလှုပ်လိုက်တယ်သီလဆောက်တည်လိုက်တယ်အာကိုယ်သူဆိုဘလို့လုံးမှာဒီလောက်ပဲဦးဇင်းတော်ကစဉ်းစားတာကို့မှာရှိနေတဲ့ strike နဲ့ပတ်သက်ပြီးငါဘာ strike လဲဒါနဲ့ပတ်သက်ဘလို့တွေးတဲ့အတွက်ဘလို့ဖြစ်သွားတယ်လို့ဆိုတော့တခါမှမစဉ်းစား
အဲ့လိုမစဉ်းစားတဲ့ပုံကိုတရားကကိုဘာဆိုင်ရှိတယ်ဘလို့တော့သိမှာလဲအဲ့ဒီလိုကိုကြောင့်ကိုမသိတဲ့ပုံကကံမထန့်သွားရှုမယ်တဲ့အဲ့မှာခက်ကုန်ညောကိုကလည်းကိုကြောင့်သူမသိကိုကိုတန်းလည်းကိုကြောင့်ကိုမသိတော့ရှင်မြတ်တို့ပေးခြင်းတရားသာပေးတော့ဗျာပြောတော့ပေးခြင်းတရားပေးတော့တကယ်တကယ်ဟောပေးခြင်းတရားပေးလိုက်တဲ့အခါမှာတမန်တော်မရတော့အာရှင်မြတ်တရားလည်းရှိပါမရပါဘူးတိရောလည်းပါရမီပြည့်ဖို့မရပါဘူးဖြစ်ကုန်ညောသူကြိုက်တဲ့ဟောက်သာပေးလိုက်တိုက်သွားတယ်ခက်တာသူကြိုက်တာကိုလည်းမသိဘူးတမန်နဲ့ပြောတာဘယ်လိုသွားတိမှာတော့ဖះမှာမဟုတ်တာရှင်သာရိပုတ္တရာမနိုင် Andres right သူအကြက်ကိုနှိုက်ချောစုံနေအကုန်မြင်တပ်ပင်ညံတော်အစွမ်းဒီဖះမှာပဲရှိတယ်ဘုသူမမရှိရှင်မြတ်တို့ဖျားဆိုရင်ချီကျူးလိုက်တာ။အော်ကိုပဲဇာနေမြတ်တော့ချီကျူးစီရလား။ကိုတော့ချီကျူးရင်သိခါတော့ကြာသွားအောင်ပါ။ကိုကချီကျူးကြည့်နေစိတ်နဲ့ပြောပြမယ်လို့ကိုထွက်လာတဲ့စကလုံးအစင်းတမ်းမရှိရင်လည်းပဲချီကျူးခံတဲ့ပုဂ္ဂိုလ်ကကုန်နေသွားတတ်တယ်။ဖျားဆိုတဲ့ပုဂ္ဂိုလ်ကလေးတင်ကျင်တဲ့ကဘာတသိအတွေ့အကြုံရှာခဲ့တာလေ။ကိုလိုစင်းတမ်းမရှိတာမဟုတ်ဘူး။အဲ့ဒီလေးတင်ကျင်ကဘာတသိလို့တော့ပြန်ကြည့်နိုင်တယ်လေ။ဖះမပြောနဲ့မနေ့ကဦးဇင်းတို့ပြုတ်ခဲ့တဲ့တဲမှာဆိုရင်ပတ္တကင်းစန္ဒပြေသောတရထိတ်တယ်မှာကုန်ပြန်ကြည့်တာကြီးကုန်ပြန်ပြောနိုင်တာလေကိုလိုစစ်တမ်းမပြောဒါကြောင့်မို့မလို့အကောင်းဆုံးတော့စာကိုတရားသင်ပါပြီးတော့ကင်မရာစင်စီမှာတတ်နေတဲ့လောက်နေယူပါနေယူပါလို့ပြောတာကမ္မထံကြတော့ကိုကိုရှာကိုနဲ့ကြိုက်တာပဲကိုကျင်နေ့ကတော့အတူတူပဲတရားမှတ်တာအတူတူပဲဘာလို့ဘုံ၅ပါးနဲ့သွားတာကိုတတဝရိယတတိသမာဓိပညာဆိုတဲ့ဘုံ၅ပါးနဲ့သွားတာဖြစ်တဲ့အတွက်တရားမှတ်တာဘာမှမထူဘူးအားလုံးအတူတူပဲဒါကြောင့်တရားကလမ်းဟောင်းနဲ့သွားတာအဲငါကတော့ဘုံ၅ပါးနဲ့မကြည့်ဘူးတတန်၅ပါးနဲ့ကြည့်မယ်မရဘူးအဲ့လိုမရဘူးတတဝရိယတတိသမာဓိပညာပဲတတရှိပြီးသားမလို့ဒီနေရာရောက်လာတာဒါကြောင့်တတကိုခဏဖယ်ထားလိုက်ကိစ္စမရှိဘူးဒါပေမဲ့ဝရိယမရှိလို့မရတတိမကတ်လို့မရဝရိယဆက်ရတယ်တတိကတ်ရတယ်ဝရိယဆက်တတိကတ်ပြီးဆိုမှပညာနောက်ကလိုက်ပြရတယ်အဲဆိုသမာဓိကအော်တိုလိုက်လာတာတူတူပဲသမထကိုရှုရှုဥပဒနာရှုရှုအလုံးတူတူပဲနေ့ကတော့တူတူပဲဒါပေမဲ့ကမ္ဘာထံတူ40လာမှာကမ္ဘာထံမတူဘူးဒါကြောင့်ကံပဋ္ဌာန်းကိုကြတော့ကိုယ်ကရွေးပါနီးကိုတော့သူစီကယူပါတခါကျရင်ကိုယ့်ရဲ့ strike နဲ့ပေါ့နော်ကံပဋ္ဌာန်းပြတဲ့ဆရာရဲ့ strike နဲ့တူတဲ့အတွက်သူကျင့်တဲ့ကံပဋ္ဌာန်းနဲ့ကိုကျင့်ဖို့ပြတဲ့ကံပဋ္ဌာန်းကိုင်တယ်ခိုက်သွားတတ်တယ်အဲ့ဒါဆို perfect အာတားအဆင်ပြေတယ်ကောင်းလိုက်တာအတရားကောင်းလိုက်တာအပွိုင်းတော့မလုပ်နဲ့ပေါ့ကောင်းလိုက်တာကောင်းလိုက်တာဘာဖြစ်လို့အေးဝနေတာပဲအဲ့လိုတော့မလုပ်နဲ့လေကောင်းလိုက်တာအေးဝါတော့ကောင်းတယ်နော်တရားရလို့ကောင်းတာနဲ့အေးဝါလို့ကောင်းတာနဲ့တချို့ကြတော့မဟုတ်ဘူးအစာကောင်းလို့ကောင်းတာဥစဉ်လို့လေအခုဒီမလုပ်ရသေးဘူးတရားစက္ကန့်တစ်ချိန်ပဲဖွင့်ရသေးတယ်ပြီးသွားနောက်ထပ်ကိုဖွင့်ဖို့မရှိတော့ပြီးနေရောမကိုပြည့်ဝင်ရတာနဲ့ကိုစစ်ဝင်ရတာနဲ့ဘာမှလုပ်လို့မရအောင်ပေါ့နော်အဲ့ဒီယောဂီတွေရတော့ဟန်ကြသူတို့ပြောယောဂီတို့မကြတော့ပါဘူးဆိုယောဂီကြီးကပျော်သွားတာတဲ့ဟာမကြတော့ဆိုရက်တော့မှန်ပေါ့မကြတော့ဘူးမကြခင်သေမာကိုပြောနေတာသေမာဆိုစကားပြောနေတာဒါပေမဲ့မကြတော့ပါဘူးဆိုတော့အရင်လာတာကိုသူကစိတ်ထဲမှာပျော်သွားဟာငါတို့တရားရခင်တော့မလားမသိဘူးလို့ပြောတယ်ထင်တာပေါ့နော်သေတော့မှဆိုဟင်မကြခင်သေမယ်လို့တွေးမိတဲ့ပုံကိုတရားကသေတော့မယ်ဆိုတော့သူကလှုပ်เสียဘာမှမရှိတော့ဘူးတရားလွယ်ပြီပေါ့နော်ဆွဲလန်းစရာဘာမှမရှိဘူးတရားကလွယ်ပြီတော့သာသမီဇနီးမြတ်ပစ္စည်းဥစ္စာဆိုတာကြိုက်တဲ့လောက်ဆွဲထားခဲ့ရမှာကိုဒါပေမဲ့တရားကိုကြိုက်တဲ့လောက်ဆွဲကိုနဲ့ပါလာတာရှင်ပြရဲ့တရားမဆွဲသင့်ပါဘူးဝိပဿနာဆိုတာဟုတ်တာပေါ့ကိုစင်ကအဲ့တေခါနီးမှာဘာဝိပဿနာသွားဆွဲပါတယ်တော့ဆွဲသွားလိုက်တရားကိုကိုယ်တို့ဆွဲနေအောင်လုပ်သွားကိစ္စမရှိဘူးအပယ်မကြောက်သူစမ်းတာကုသိုလ်ဆွဲလို့အပယ်မချဘူးအဲ့ဒါကြောင့်ဘုဒ္ဓတိမပြောရမှာလားကုသိုလ်စာတဏှာက
အခုတို့စာကိုဝိစာကကုသိုလ်ဘာကြောင့်လုပ်တာလဲခြိုက်လို့လုပ်တာဘူးမခြိုက်ပဲလုပ်တယ်ဒါကြောင့်မဟုတ်စင်တော့ကုသိုလ်လုပ်တာသီးလို့လုပ်တဲ့ပုဂ္ဂိုလ်နဲ့ခြိုက်လို့လုပ်တဲ့ပုဂ္ဂိုလ်ဘယ်ပုံများမထင်လဲကိုယ်ကိုယ်လည်းချိုးကြည့်ကိုယ်လည်းပါတယ်ခြိုက်လို့လုပ်တဲ့တည်းမှာဘာဖြစ်လို့လောဘရာကိုပြောစရာကောင်းတာတငယ်ချင်းတွေလည်းလာတယ်ပိုင်လဲဝါသေးတယ်ပေါ့နော်ပြီးတော့လက်ဆောင်လည်းရတယ်အစုံမဲ့သူမှာကုသိုလ်အကြောင်းကိုသိလို့လုပ်တဲ့ပုဂ္ဂိုလ်ဟာလေနဲ့နဲ့လေးပဲရှိတယ်ဒါပေမဲ့ကုသိုလ်လုပ်ရတာကြိုက်လို့လုပ်တာကတော့အများကြီးအဲဒါကြောင့်တဏ္ဍပါတာဘာမှမဆန်ဘူးကုသိုလ်ကြိုက်ပါကုသိုလ်ဆွဲပါရတယ်အပ္ပမကြောက်ဒါကိုယ်ပရမစင်ပေါ့နော်အဲကုသိုလ်ကြိုက်ကုသိုလ်ကိုဆွဲပြီးတဲ့နောက်မှာအဲ့ဒီကုသိုလ်လည်းပဲအာကုသိုလ်လိုပဲဇာတိဇရမရဏတောကပရိဒေဝကိုဖြစ်စေတတ်တယ်လို့သိပြီးတဲ့နောက်မှာကုသိုလ်ကိုဖယ်ပါအဲ့ဒါဝိပဿနာဆင်းရောက်သွားတာနှုတ်မို့ဆိုရင်ဖယ်ရလည်းရတယ်ဦးမယ်နော်ရှေ့ကိုမတော်ဘူးနဲ့စကားများနဲ့မပြီးနိုင်မှာဆိုလို့မနေ့ဖန်တွေ့ဦးဆိုတော့မြားရတာပေါ့နော်မနေ့ဖန်မြားရတာဒါပေမဲ့ပရမတ်တချင်တော့မရှိဘူးပေါ့နော်ပရမတ်တချင်ကိုကျွန်တော်စီဝေးရှိလို့စီဝေးရတယ်တဲ့ကြီးဖြစ်နေရဒါဒီလိုပဲလေဘုကေသောကရာဝါတော်တဲ့အဲရန်ဒီတော့လူတို့ပေါ်မှာနေတဲ့ပုံကိုယ်တွေကအတော့အများနေတဲ့ကိုလည်းပဲဘာမှအဲရန်တီထောင်ထားတာမဟုတ်ပဲနဲ့ကြောင်းတီထောင်လိုက်တော့လေအလုတ်များတာပါပဲတချို့ကိစ္စကတော့ရှောင်းလို့မရဘူးပေါ့နော်အဲမျိုးအဲဆိုတော့အမနဲ့ဖန်ပါဦးကျွန်တော်စရိုင်းနဲ့ပတ်သက်ဆက်တင်တာပေါ့နော်သိရတဲ့အကျိုးမရောက်ပါဘူးသိရတဲ့အကျိုးမရောက်ပါဘူးရှိတော့အဲ့လိုသိလိုက်တဲ့အတွက်ငါပါလဲဆိုတာကိုကိုသိလာတယ်အရင်ကဆိုရင်သူပါလဲဆိုတာဒါသိချင်တယ်အခုအဲ့လိုမဟုတ်တော့တရားနဲ့ပတ်သက်တကယ်သိလာချင်ငါပါလဲဆိုတာကိုပဲအရင်ရှာပြတော့တာမတရားတာကိုသိတာများတယ်ဘုရားသူပါလဲဆိုတာဒါသိချင်တယ်သူပါလဲသိတော့ကိုဘာမှဖြစ်မလာဘူးကိုပါလဲသိမှကိုပါဖြစ်မယ်ဆိုတာသိတာကိုတန်းကြောင့်ပြင်ကြပါပြင်ပြီးတော့ရှင်းကြပါပေါ့ဗျာမရှုံးပါဘူးမရှုံးပါမရှုံးပါเนาะတရားကိုရှင်းတာเนาะအဲကြောင့်တရားလုံးရအောင်ရှင်းလုံးအောင်သွားပြီးတော့အဲဆိုရင်နောက်ထပ်ဘဝဆိုတာရစေအကြောင်းရှိပါဘူးเนาะတန်းကြောင့်တရားချင်းတော်တော်စင်များအနေနဲ့မိမိတို့ဘဝရှင်းသင်္ကာလမှာဘုရားဟောကြားမြတ်တရားများကိုရှင်းပြချက်ကိုဘဝများအားတော်ပြီးတော့သေစာလေးပါမြင်ရန်ကိုပိုင်းခြားတင်တင်သိမြင်ကဘုရားစာရှိတဲ့အရိယာသူတော်ကောင်းများမြဲမောက်ပြုရာဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမြဲမောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်တည်းဘုရားသာသနစေရန်တိတ်တူဘုဒ္ဓသာသနစေရန်တိတ်တူဘုဒ္ဓသာသနံစေရန်တိတ်ထတုသာဓုသာဓုသာဓုအဲ့ဒါလည်းနာမည်ပါတော့ဟိုချမ်းမှာစိတ်ချမ်းသာကြပါစေ